Tienen sangre, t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 ienen sangre, Arahato Dhamma Dhammo Dhada Namo Dhada Bhagavato Arahato Dhamma Dhammo Dhada Namo Dhada Bhagavato Arahato Dhammo Dhammo Dhada. ဒီမှာတင်တဲ့ဝီတိပိုင်းပုဂ္ဂိုလ်စေယ။သုံးစရုံမှာရှိရတဲ့သရဝါတုကိုပေါင်းလိုက်တဲ့အခါမှာပုဂ္ဂိုလ်ဟာဆင်းရောက်ပဲရှိရတယ်။တုဂတိတုဂတိဒွိတိဆိုပြီးတော့၄ရောက်။အဲ့မှာဒီပုဂ္ဂိုလ်ပြီပြီးမှအရိယပုဂ္ဂိုလ်၈ရောက်ပေါ့နော်။အဲ့ဆိုတော့စုစုပေါင်း၈ရောက်ရတယ်။ဒါပေမဲ့ပုဂ္ဂိုလ်စေယလို့ပြောတဲ့အခါမှာမဲ့ပုဂ္ဂိုလ်၄ရောက်ထပ်ဖျားတာပေါ့နော်။ဖဲလိ
ကာမဘုံနဲ့ပတ်သက်ပြီးတော့ဒီလိုပုဂ္ဂိုလ်ကိုဘယ်ပုဂ္ဂိုလ်ဟာပါစိတ်ဖြစ်တယ်ဆိုတာကိုပြောလို့ပြီးသွားပြီအခုနောက်ထပ်ရူပဘုံကျမ်းမယ်ပြီးတော့အရူပဘုံကျမ်းမယ်ပေါ့နော်ရူပဘုံပြောတဲ့အခါမှာသတိထားဖို့ပေါ့ရူပမှာဆိုရင်ပုရုษရှင်ရှိမယ်အရိယရှိမယ်ပုရုษရှင်အနိစ္စမဖြစ်ဘူးနော်တိရမဖြစ်ပါဒုက္ခတိမရှိဘူးဒုက္ခတိမရှိဘူးဒွိမရှိဘူးတိပုဂ္ဂိုလ်ပဲရှိတယ်ဒါကြောင့်မို့ရူပဘုံမှာပုရုษရှင်လို့ပြောပြီးဆိုရင်တိဟေကိုရည်ရွယ်တာပါနော်အဘယ်ဘုံသားတွေပြီးတော့သဝနာမကြတွေနဲ့ပါမှမဆိုင်ဘူးဟုတ်ပြီနော်သတိထားဖို့ကရူပလို့ပြောတဲ့အခါမှာရူပဆိုတာပြမပဲပေါ့ဗျာဒီမှာလို့ပြောပြီးဆိုရင်ပေါ့နော်စိတ်ထဲမှာပြကြမှာကဒေါသမူစိတ်နှစ်ပါးပယ်ထားဖို့မပေးပါနဲ့ဒါနံပါတ်1ထက်ကပေါ့နော်ပြီးတော့မြန်မာမှာနှစ်မျိုးရှိတယ်ရူပမြန်မာရှိတယ်အရူပမြန်မာရှိတယ်အရူပမြန်မာဆိုတော့အများကြီးပြောစရာမရှိဘူးသူကစိတ်နဲ့ပတ်သက်တာပဲဖြစ်တာမို့လို့ရုပ်နဲ့ပတ်သက်တာမရှိတဲ့အတွက် I စိတ်18ပါးမှာနော်ရဝေဆိုင်ပဲဖြစ်ပါဦးအခုကမြန်မာမှာရူပမြန်မာပြောမယ်ဆိုရင်ကာနာစေဝါကာယလောဝမရှိဘူးပြီးတော့ဟရိယရှိဟုတ်ပြီနော်ဒါတိတိကဒေါသမရှိနှစ်ထက်ကဆိုရင်ကာနာစေဝါကာယပြီးတော့ဟရိယကာနဇေဝကာယဘာကြောင့်လဲဒါလေးကိုသတိထားဖို့ပေါ့နော်အရိယလို့ပြောရင်တော့ဒါပုထုဇဉ်နဲ့ဆိုင်တယ်ပေါ့အရိယဆိုတော့အရိယရမယ်ပေါ့လေဟုတ်ပြီတတိယပြောမယ်ဆိုတော့ကာနဇေဝကာယတော့လုံးဝမရဘူးဘုရင်တို့ပုထုသင်္ကပြန်ကြည့်ပုထုသင်္ကပုထုသင်္ကမှာကာမပုံသားဆိုရင်ကာနဇေဝမဟုတ်ကာနဇေဝစကုသတ္တကာနဇေဝကာယအရိယအကုန်ရတယ်ပေါ့နော်ဒါပေမဲ့ရူပဘုံမှာဆိုရင်ကာနဇေဝကာယမရဘူးကာနဇေဝကာယဘာကြောင့်မရတာလဲဆိုတော့ကာမအာယုံပေါ့အပြင်းဆုံးခံစားတတ်တယ်။ဒါဆိုပြမတွေမှာစက္ကုသောတာဘာကြောင့်ရတာလဲဆိုရင်ဖျားဖို့တရားနာဖို့အတွက်ဒါဝတ္ထုထက်ကပေါ့နော်။အဲဆိုကာနဇေဝကာယတော့မြင်တဲ့သတိထားပေးပါ။အဲဒီလိုပဲဆိုရင်တော့ဒါယဟန္တာနဲ့ဆိုင်တာပေါ့နော်။အဲဒီရလို့ခုနမှားရေးမိတာဟာတိတုပ်ပတ်ကိုယူတာ။ဟုတ်ပြီဒါပုံတင်နေနော်။ပြီးရင်နံပါတ်3ကကာမတောပနာကာမတောပနာမှာကုသိုလ်ရှိမယ်ဝိဘက်ရှိမယ်ကရိယာရှိမယ်ကုသိုလ်ရနိုင်တယ်ကရိယာရနိုင်တယ်ဝိဘက်ကတော့မရနိုင်ဘူးဝိဘက်ကကာမဘုံနဲ့ဆိုင်တာ
ပြီးတော့လေလေကတော့သူရဲ့အုပ်စုဖြစ်တဲ့တွေ့ကုသိုလ်ဝိဘက်ကရိယာဒါပြန့်သွားမှာပေါ့နော်ကုသိုလ်ဆိုရင်ပုထုဇဉ်သောတာပန်သက္ကရကံအနာကံကရိယာဆိုရင်ယန္တာအရူပမှာဆိုရင်လည်းဒီတိုင်းပဲကုသိုလ်ဝိဘက်ကရိယာရှိတယ်ဒါပေမဲ့ဝိဘက်တော့ရမှာမဟုတ်ဘူးဒါရူပပြန်ပါဘူးရွေတာပေါ့နော်ဟုတ်ပြီဒါပုထုဇဉ်နဲ့ဥစဉ်သွားကြည့်မယ်ဒါပုံသိမှတ်ထားနော်တိတ္ထကဒေါသထုတ်ထားမယ်နှစ်ထက်ကကာဏစေဝကာယထုတ်ထားမယ်တိတ္ထမှာပြပြလို့ဒေါသထုတ်တာလေပြမတွေကမေတ္တာနဲ့နေတာဗျပြမဝိဟာရဆိုတာလေမေတ္တာကရုဏာမုဒိတာဥပေက္ခာမေတ္တာကရုဏာမုဒိတာဥပေက္ခာကြည်လိုက်ဒေါသအိတ်တမရှိရကိုကိုစာသူကဒေါသအုပ်စုလေဒါကြောင့်မို့မေတ္တာနဲ့နေတဲ့ပုဂ္ဂိုလ်ကဒေါသဆိုလုံးဝမရှိပြမသိဒေါသမဖြစ်ပါဒေါသမထွက်ပါနော်ဒါကြောင့်မို့ဒေါသမှုစိတ်နှစ်ပါမရှိဘူးဟုတ်ပြီဒါဆိုရင်ရူပပြမနဲ့ပတ်သက်လို့တို့စာကြည့်မယ်ပုထုဇဉ်ကစာမယ်ပေါ့နော်ရူပဘုံပုထုဇဉ်ရူပဘုံပုထုဇဉ်အပြည့်လို့ပုထုဇဉ်လို့ပြောတာလေမှန်တာပေါ့အရိယာနဲ့မတူတဲ့ချက်တွေကအကုသမှာသွားရှိသေးတာကိုဗျအဲ့ဆိုရနိုင်တယ်ဆိုရင်ကြည့်ရအောင်နော်တိခုနကပြောခဲ့ပြီသားဒောတာမူစိတ်နှစ်ပါးခြင်းအာဟုတုကဆယ်ပါးပဲကြံမယ်အာဟုတုကဆယ်ပါးပဲကြံမယ်နော်အာဟုတုက12ပါးရှိတာကိုရှင်မြတ်ရေလောဘလေးနဲ့ကျင်လို့မရဘူးလားကျင်နေတာပေါ့ဒီမှာကာမရာဂအရှိဘူးဗျာရူပရာဂအရူပရာဂရှိတဲ့အတွက်လောဘကင်းလို့မရဘူးပေါ့နော်ပြီးတော့နံပါတ်2သူရဲ့သင်္ကေတနိုင်ကာနာဇေဝကာယဒါတော့ပုံသေးနော်ပုံသေးနော်ကာနာလို့ပြောရင်နှစ်ခုဇေဝလည်းနှစ်ခုကာယလည်းနှစ်ခုဒုက္ခကုသိုလ်အကုသိုလ်ပေါ့နော်အကုသလဝိပဲကုသလဝိပဲဒီမှာကွာ6ခုထွက်သွားပြီပြီးတော့သူပုရုဇဉ်လို့ပြောတာဖြစ်တဲ့အတွက်ဟာတိတုပ္ပံခြင်းအတိခြင်းဒါဆိုရင်အာဟေဟောပြီနော်အာဇိက18ပါးရှိတယ်ကာဏ2ပါးပဲမယ်ဇေဝ2ပါးပဲမယ်ကာယ2ပါးပဲမယ်6ပါးဖြစ်သွားပြီဟာတိတို့ပဲပဲမယ်9ပါးဖြစ်သွားပြီ17ပါးမှာ9ပါးပဲလဲဆိုတော့17ပါးပဲကျန်မှာပေါ့ဗျာနော်အာယစိတ်က17ပါးပြီးတော့နံပါတ်3ကာမသောမနာ24ရှိတာမှန်တယ်ဒါပေမဲ့ဘာတွေရမှာလဲဝိဘက်တော့ရเสียအကြောင်းမရှိဘူးကိရိယာလည်းဖြစ်เสียအကြောင်းမရှိဘူးဝိဘက်ကဘာကြောင့်မရတာလဲရူပဘောဖြစ်နေတဲ့အတွက်ဝိဘက်မရပါဘူးကရိယာဘာကြောင့်မရတာလဲဆိုပုထုဇဉ်ဖြစ်နေတဲ့ကရိယာမရပါဘူး။ဒါဆိုဘာရမလဲ။မဟာကုသိုလ်ရှိပါရမယ်။မဟာကုသိုလ်ရှိပါရမယ်။နော်။ဆင်းမဲ့အောက်ကိုနံပါတ်4နံပါတ်4ကရူပနဲ့ဆိုင်တယ်။ဟောသူကိုယ်တည်းရူပဖြစ်နေတယ်ဆိုတော့သူ့မှာတော့အကုန်ရဖို့တော့သိကြတော့တာပေါ့။ဒါပေမဲ့ပုထုဇဉ်ဆိုတာလေးကိုတော့တတိထားဖို့မမေ့ပါနဲ့ဒါဆိုရူပကုသိုလ်ရူပပဲရမှာပေါ့နော်ရူပကုသိုလ်ပြီးတော့ရူပဝိဘက်ကုသိုလ်ငါဝိဘက်ငါဟုတ်ပြီနော်ပြီးတော့နံပါတ်5သွားမယ်နံပါတ်5နံပါတ်5ကအရူပစိတ်12ပါးကုသိုလ်၄ဝိဘက်၄ကရိယာ၄ဝိဘက်သည်အရူပဘုံသားနေပဲဆိုင်တာမို့လို့သူအရူပဘုံသားဖြစ်တယ်ဝိဘက်မရနိုင်ပါဘူးကရိယာသည်ယန္တာနေပဲဆိုင်တာမို့လို့ပုထုဇဉ်နဲ့မဆိုင်ပါဘူးဒါဆိုရင်ဘာပဲကြံမလဲဆိုရင်ရူပအရူပကုသိုလ်၄ပါးကြံမှာပေါ့နော်အရူပကုသိုလ်ဟိုမှာရေးထားတာကြတော့ဗျာသူကဝိဘက်ကိုနောက်ဆုံးမှာထားပြီးရေးထားတာတွေ့လိမ့်မယ်ပေါင်းထားလိမ့်မယ်
အဲမေဂုကုသိုလ်ကိုးပါးလို့ပေါင်းလိုက်တယ်ပြီးမှတခါရူပဝိဘက်ငါးပါးလို့ပြောလိုက်တယ်အဲ့လိုပြောလဲရတယ်ဒါကြတော့ဆိုရင်စိတ်ပိုင်းမှာရှိတဲ့အတိုင်းဒါပို့ပြီးတော့သိကြတယ်မှားဘူးလုံးဝမမှားဘူးဟုတ်ပြီနော်ဖြစ်နေမှာဒီနေ့တိုင်းသွားပုံနေနဲ့သွားလို့မရဘူးလို့ရတာပါပဲအဓိကကတော့ကနက်အီတွေမှန်ဖို့လိုတာပေါ့နော်အဲ့ဆိုစူးစူးပေါ့သူမှဇံရမရရှိသေးလားလို့နေမှာပေါ့ပြမပါဆိုပါမှာဇံရမရပြောเสียမလို့ဒါကြောင့်မေဂောကုသိုလ်ကိုပါမေဂောကိရိယာကိုပါသူတို့တဲ့ confirm ကိုဖြစ်နေတာပုရုဇဉ်သောတာပန်တခရကနာဂံဆိုရင်မေဂောကုသိုလ်ပါလိမ့်မယ်ဉာဏ်သာဆိုမေဂောကိရိယာပါလိမ့်မယ်ခြံခဲလို့ကိုမရတာဝိဘက်ကြတော့ဘာကြောင့်ပါတာလဲဆိုတော့သူကပုံသားနေအဲ့ဒါဝိဘက်ကပါပေးတာအဲ့ဆိုစုစုပေါင်း53ပါစေက89ခုပါရှိတာမှန်တယ်ဒါပေမဲ့ရူပဘုံမှာရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်မှာဖြစ်နိုင်တဲ့စိတ်ကိုပြောပြပါဆိုရင်နံပါတ်1အာကုသိုလ်စေ12ပါရှိတာမှန်ပေမဲ့ဒေါသ2ပါကိုကျင်လိုက်အာကုသိုလ်က10ပါပဲကျန်မယ်နံပါတ်2အာဟိစေက18ပါရှိတာမှန်တယ်ကာနာဇင်ဝါကာယပယ်ပြရမယ်ဘာဖြစ်လို့လဲဆိုရင်ကာနာဇင်ဝါကာယကကာမရာဂနဲ့ဆိုင်တယ်ကာမရာဂမရှိတဲ့ပြမတွေဟာကာနာဇင်ဝါကာယရစေအကြောင်းမရှိပြီးတော့ဟာဒီတစ်ပတ်ကိုကျင်ရမယ်။ဘာဖြစ်လို့လဲဆိုတော့ပုထုဇဉ်ဖြစ်နေတဲ့အတွက်။ဒါဆိုအာဟိစက18ပါးရှိတာမှန်တယ်။9ပါးကိုပယ်လိုက်တော့17ပါးပဲကျန်မယ်။ပြီးတော့နံပါတ်3ကာမသောမနာ24ရှိတယ်။ကုသိုလ်8ဝိဘက်8ကရိယာ8ကုသိုလ်ဆိုတာပုထုဇဉ်သောတာပန်တခါကအနာဂံနဲ့ဆိုင်တယ်။ဝိဘက်ဆိုတာကတော့ကာမဘုံသားနဲ့ပဲဆိုင်တယ်။အခုရူပဘုံသားဖြစ်နေတဲ့အတွက်ဝိဘက်မပါနိုင်တော့ဘူး။ပြီးတော့ကရိယာဆိုတာယန္တာနဲ့ပဲဆိုင်တယ်ဆိုတော့ပုရုဇဉ်ဖြစ်နေတော့ယန္တာနဲ့ပဲဆိုင်။ဒါဆိုဘာဖြစ်လဲဆိုတော့မကုသို10ပါပဲရ။ပြီးတော့ရူပစိတ်15ပါရှိတယ်။ဟုတ်ပြီနော်။ရူပစိတ်15ပါရှိတာမှန်တယ်ကုသ5ပါဝိပက5ပါကရိယာ5ပါ။ကုသ5ပါပုရုဇဉ်သောတာပန်တခါကအနာဂံနဲ့ရနေတာဘို့ဖြစ်။ဝိပက်ဆိုတာသူကပုံသား။အော်ရူပပုံဖြစ်နေတယ်ဝိပက်ကတော့ရမှာပဲ။ပြီးတော့သူတို့ဒီပုရုဇဉ်ဖြစ်နေတဲ့အတွက်သာသောတာပန်ဖြစ်တခါကဖြစ်အနာဂံဖြစ်ဖြစ်ပေါ့လေ။ရူပကုသောတော့ရမှာပဲ။ဒါမဲ့ပုရုဇဉ်ဆိုတော့ဗျာကရိယာတော့မရပါမလဲ။ဒါကြောင့်ရူပကုသို5ပါးရူပဝိပက5ပါး။ပြီးတော့အရူပကုသို4ပါးရတယ်။ဘာဖြစ်လို့လဲ။ဒီမာတွေကဒီပုံမှာပဲနေမှာမဟုတ်ဘူး။ကောင်းမွန်တဲ့စိတ်ကိုဒီတက်ပို့ပြီးထားရင်သူတို့သိပြီးတဲ့နောက်မှာအရူပပုံတွေရောက်နိုင်တာဟုတ်ဗျာ။ဒါကြောင့်အရူပကုသို4ပါးစုစုပေါင်း40နဲ့တော့ပါရနိုင်ပါတယ်။ဘယ်ပုံစံလဲ။ရူပပုံမှာရှိတဲ့ပုရုဇဉ်။ဒါဆိုရူပပုံမှာရှိတဲ့ပုရုဇဉ်ဆိုရူပပုံ16ပုံရှိတာ။သောတာဝါဒ၅ပုံတော့မဆိုင်ဘူးဗျာ။နော်။သောတာဝါဒ၅ပုံမဆိုင်ဘူး။သောတာဝါဒ၅ပုံအနာဂံပဲရှိတယ်ဆိုတော့ပုရုဇဉ်ပြောတာမို့လို့သောတာဝါဒ၅ပုံလည်းမပါပြန်ဘူး။ဒါတည်းမလားဆိုမဟုတ်သေးဘူး။အာသင်ညတဘုံ။အာသင်ညတဘုံဆိုတာကသူကစိတ်မရှိဘူးဗျာ။ရုပ်ပဲရှိတယ်ဆိုတော့နာမ်မရှိရုပ်ရှိတဲ့ဘုံမှာနာမ်နဲ့ပတ်သက်တော့ပြောစရာမလို့။ဒါဆိုရူပဘုံသာပုရုဇဉ်ပြောရင်7ပုံပဲရှိတယ်။ပရမဇန်3ပုံ၊ဒုတိယဇန်3ပုံ၊တတိယဇန်3ပုံ။စတော်ရဲဆောင်မဝေရဖို့တဘောအရှင်မြတ်ရေးပြလို့မရတာရေးမနေဘူးလာမယ်ဝီတီမုတ်ပိုင်းကြရင်မကြားခြင်းမဆုံးဘုံတွေကိုကြားရမှာဗျမသိခြင်းမဆုံးဘုံတွေကိုသိရမှာတတိယမလဲဆောင်မဟုတ်သေးဘူးတတန်းမှာတွေ့ပြတာတွေ့ရလိမ့်မယ်အဲမယုံနိုင်စရာကောင်းလောက်ကိုတတန်းရှိတာကိုတွေ့အောင်မှာအဲအခုခေတ်လူတွေစင်အငင်းစရာဖြစ်လာမှာပေါ့မဖြစ်နိုင်တာကြီးမှန်ပါတယ်ယိုယိုလောကီပညာနဲ့တော့ဘလို့မှဖြစ်နိုင်စရာအကြောင်းမရှိဘူးဝိသေကိစ္စအတန်တရားဖြစ်เสียရွေးတွေ့ရမှာပေါ့နော်တတ္တယုံကြည်စရာတွေ့တာတော့ရှိမှာမဟုတ်ဘူးဒါပေမဲ့တရားကိုတကယ်သိတဲ့ပုဂ္ဂိုလ်တော့တကယ်ရှိတယ်ဆိုတာလက်ခံသွားနိုင်တယ်ဒါဆိုရူပဘုံလို့ပြောရင်ရူပ7ဘုံတဲ့အဓိကရှိရတာပေါ့နော်အဲ့7ဘုံမှာရှိတဲ့ပုထုဇဉ်ကိုပဲပြောတာနော်သောတာပန်မဟုတ်ဘူးတဂရဂံမဟုတ်အနာဂံမဟုတ်ဘူးယန္တာဟောဘူးဒါဆိုရင်ပုရုဇဉ်သောတာပန်တဂရဂံအနာဂံမရှိဘူးလားဆိုရှိတာပေါ့ရှိတဲ့အတွက်သူသီတံပြန်ပြောရတယ်။ရမနော်ဒါဆိုရူပဘုံမှာပုရုဇဉ်ပုဂ္ဂိုလ်ရနိုင်တဲ့စိတ်က53ပုဂ္ဂိုလ်ကနေဟိုတရားမှတ်တာပြမဖြစ်တဲ့အတွက်ဒေါသကျင်ပြီးသားပြမဖြစ်တဲ့အတွက်ကာမရာဂကျင်ပြီးသားကာမရာဂဆိုရင်ကာနာစင်ဝါကာယကိုပြောတာနော်။အော်ပုရုဇဉ်ဆိုရင်ဟာတိတုပ္ပကျင်ပြီးသားဖြစ်ရမယ်။အော်ပုရုဇဉ်မဲ့ဆိုမှုတက္ကရကဏ္ဍကလည်းပါတာပေါ့ဗျာ။နော်
ဟုတ်ပြီဒါဆိုရင်စွန့်တော့နောက်ထပ်ပေါ်ကြည့်တာပေါ့မြန်များမြန်နေမလားဆိုတာကိုတော့မပြောတတ်ဘူးပြောမှာပေါ့နော်အဲအခုမှစတဲ့ကာစားသင်္นานတို့သင်္นานသားအတွက်ဆိုတာနည်းနည်းမြန်ကောင်းမြန်နေနိုင်တယ်အဲတစ်ခေါက်တော့တက်ပြီးသားပုံကိုစင်တော့နည်းနည်းတော့မှန်းလာပြီသုံးခေါက်တော့တက်ပြီးစင်တော့သူကဆရာဖြစ်ပြီပြန်ပြောတော့မဆိုတော့နဲ့ဟာပါရေးတော့မှာတော့တည်လာဒါကြောင့်မို့တချို့ရိတ်တာတွေမှာရှိရမလားယောဂီဟောင်းလက်မခံပါအဲ့ဒီလည်းမကန်သူဆက်ဆက်လုံးပါလေဘေးကနေတော့တရားထောက်တဲ့ပုဂ္ဂိုလ်သူ့အပြင်ငါသိပါလေမင်းမပြောပါနဲ့ဆိုတာမျိုးလုံးဘယ်လိုလုံးမှာတော့နော်အမေဘုရင်မှာတော့မရှိပါဘူးသင်္တန်းသားဟောင်းလက်မခံလည်းမရှိဘူးသူတမယဉဏ်မှာအဆုံးသက်ဆိုတာတုံးစံမရှိစေတမယဉဏ်မှာလည်းအဆုံးသက်တယ်ဆိုတာမရှိဘူးဘာဝနာမယဉဏ်မှာသာဆုံးသက်တာဘာဝနာမယဉဏ်ကသိပြီးရင်တော့သိစရာမရှိတော့ဘူးသူတမယကမင်းလေးလေးအတွေ့ကပိုပြီးကျက်ပြန့်လေးလေးစေနာမရလေးဒီနေ့တွေးလေးလေးအတွေ့ကပိုကျက်ပြန့်လေးလေးဆိုသူ့မှာအဆုံးမရှိတဲ့အတွက်ကျက်တလောက်နာအဆုံးဆိုတာမရှိဘူးကျက်တလောက်တွေးအဆုံးဆိုတာရှိဟုတ်ပြီနော်အဲအခုဦးဇင်းတို့ရူပမှာရှိတဲ့အရိယာအရိယာမှာသူကနှစ်မျိုးသွားလိမ့်မယ်အောက်ဖို့ရယ်အထက်ဖို့ရယ်အောက်ဖို့က၃ခုသောတာပတ္တိဖို့သက္ကတာဂါမိဖို့အနာဂါမိဖို့ဘာဖြစ်လို့သူတို့က၃ခုပေါင်းတာလဲပယ်ထားခြင်းဟာတူမမတူတာသာမှန်တယ်လေပေါင်းလို့ရတာပေါ့ဘာဖြစ်လို့အနာဂံကဒေါသကိုပယ်ပြတာပဲရှိတာအခုကပုရုษင်ဖြစ်နေတဲ့အချိန်မှတောင်မှမြန်မာဖြစ်နေတဲ့အတွက်ဒေါသပယ်ပြီးသားဖြစ်တယ်ဆိုတော့သောတာပန်သက္ကရကအနာဂံပေါင်းလို့ရတာပေါ့ရမယ်နော်တခြားနေရာမှာကျတော့မပေါင်းမနဲ့သောတာပန်သီတံပြောတဲ့အနာဂံသီတံပြောတဲ့မှန်တာပေါ့ပယ်တာချင်းတူမမတူတာသောတာပန်ဒေဋ္ဌိနေဝိသေကစာပယ်တယ်နာဂံဒေါသပယ်တယ်လေဒါပေမဲ့အခုမြမပြည့်ရောက်တဲ့အခါမှာကြတော့ဗျာမြမရဲလို့ဖြစ်ပြီဆိုတာနဲ့အာရိယမှာမဟုတ်ဘူးပုထုဇဉ်လည်းပဲဒေါသပယ်ပြီးသားဆိုတော့ဘာဖြစ်လို့နာဂံသိတာခွဲပြောတော့မှာလေပေါင်းတာပြောလိုက်ပေါ့ဒါကိုအောက်ကို၃ချောင်းလို့ခေါ်ပါတယ်နော်ဘယ်ပေါ်လဲရူပမဟုတ်ဘူးရူပပုံမှာအောက်အောက်ဖို့သုံးရသောတပတ္တိဖို့သက္ကတာဂါမိဖို့အနာဂါမိဖို့ပုံသုံးပုံသုံးခုကိုအောက်ဖို့လို့ခေါ်တယ်နော်ရမယ်နော်တခုကြံလိုက်မယ်အရတ္တဖို့ရှင်ပြန်ရင်ပေါင်းလို့များဘူးလားဆိုမရဘူးအထက်ဖို့ကကိလေသာအလုံးကင်းစင်ပြီးသားဖြစ်တဲ့တွေ့နံပါတ်၁မှာကွယ်ပြတ်ချမ်းသာမှုရှိတာမှန်ပဲဆိုလိုတာအကုသမကွယ်အခုမှကြာအခုတို့ကြံနေတယ်အတတ်တဲ့မကြာအခုတို့ကမရှိတော့ဘူးမရှိတော့သူကပေါင်းလို့မရဘူးပေါ့နော်အဲ့ဒါကြည့်ရအောင်တအခုတို့ဆန်တဲ့ပါရှိတာမှန်တယ်ဒေါသပဲပြီးသားဖြစ်ရမယ်အဲ့ဆိုသူတို့ကြည့်ရမှာဘာကိုပဲပြီးသားဖြစ်ရမလဲဆိုတော့တောတပံဘောကမှာဒီတိကရတန်ပြုတ်၄ပါးပယ်ထားတယ်ဝိသုကစာ၁ပါးပယ်ထားတယ်၅ပါးဖြစ်သွားတယ်ပြီးတော့မြမာဖြစ်တဲ့အတွက်ဒေါသ၂ပါးပယ်တယ်ဆိုတော့၇ပါးပယ်ပြီးသားဖြစ်တော့၅ပါးတည်းကြံပါကြမ်းစံဒီကရဝိယောလေးပါနဲ့ဩပိစာတစ်ပါဒီကရဝိပယောလေးပါနဲ့ဩပိစာတစ်ပါအောင်းတော့အကုသူတက်ကမပါဘောကဲအဟိတ်ကိုသွားမယ်သူတို့ဒီကာမရာဂပယ်ပြီးသားနော်မမေ့နဲ့နော်ကာမရာဂပယ်တာဖြစ်တဲ့အတွက်ကာဏစင်မကာရတော့ပေါ်တော့ပြုံးပါဟုတ်ပြီနော်ရမယ်နော်နံပါတ်2ရူပပြမဖြစ်တဲ့အတွက်ကာဏစင်ဝကာယပြုတ်ပြီသားဒါပေမဲ့တို့သည်ရဟနာမဟုတ်တဲ့အတွက်အတိရူပရမှာမဟုတ်ဘူးဒါဆိုပုထုဇဉ်ပါပွားလို့လဲဘာမှပွားမှာမဟုတ်ဘူးနော်ကာဏစင်ဝကာယပြီးတော့အတိတော့ဗတ်ကျင်အားရစေရှိတာက18ပါးရှိတယ်ခုနှစ်ပါးကျင်လိုက်တော့အားရစေက17ပါးဟုတ်ပြီနော်ဒါကိုပြချမ်းသာမှုမရှိဘူးပြီးတော့နံပါတ်3ပုံသေးပါပဲဗျာနံပါတ်3ဝိဘက်မရနိုင်ဘူးကာမဘုံမဟုတ်တော့
ကရိယာများနိုင်ဘူးယန္တာမဟုတ်လို့ဒါဆိုဘာရမလဲမဟာကုသိုလ်ရှိပါရမှာပေါ့ဘာဖြစ်လို့ဒီမှာပုံမှန်ရှိကြတယ်ပုံကိုယ်တွေကအမှန်ကုသိုလ်ဖြစ်တာလေအိုးသူတို့ကမေတ္တာနဲ့နေတာသူတို့ကမေတ္တာပို့တယ်ဟောသူတို့ကကြည့်လိုက်တဲ့အခါမှာမေတ္တာပို့တယ်မေတ္တာပို့တယ်ဆိုတာကုသိုလ်ရဲ့အလုပ်ပဲလေဇံဝေစားနေတာမှမဟုတ်တာဇံဝေစားရင်ကာမကုသိုလ်ပို့မေတ္တာလှမ်းပို့ရင်ကာမကုသိုလ်အဲ့ကြောင့်သူတို့ကမေတ္တာလှမ်းပို့ပါတယ်အဲ့ကြောင့်ဘာဖြစ်လဲမဟာကုသိုလ်ရှိပါပေါ့နော်ပြီးရင်နံပါတ်4နံပါတ်4လည်းကိုယ်ပြန်ချမ်းသာမှုရှိပါဦးဗျာရူပကုသိုလ်မှာရူပဝိဘေမှာဝိဘေ၅ပါးကသူတို့ရဲ့ခန္ဓာသူတို့ရဲ့ဘုံကိုရည်ရွယ်တာနော်ရူပကုသိုလ်၅ပါးကသူတို့ရထားတဲ့ဇံကိုရည်ရွယ်တာနော်ဒါဆိုရင်ရူပကိရိယာမရဘူးလားဆိုသိမှာပေါ့နော်ယန္တာမဟုတ်ဘူးလေဒါဆိုကိရိယာမရနိုင်ဘူးတော့ဒါရဆက်ရှိသလားဆိုမရှိတော့ဘူးရူပထဲမှာပုံသွားပြီအခုနှစ်ပတ်နောက်သွားမယ်အရူပထဲမှာအရူပထဲမှာဆိုတော့ तू အရူပဘုံကမဟုတ်တဲ့လိုပဲဝိဘေမရနိုင်ပြီးတော့သူတို့ဒီယန္တာမဟုတ်တဲ့အတွက်ကိရိယာမရနိုင်ဒါဆိုဘာရမလို့ဆိုအရူပကုသိုလ်၄ပါးရမှာပေါ့နော်အော်ဒါဆိုနှစ်ပတ်ချသူကြတော့လောကုထာလာပြီလောကုထာမလာလို့မရဘူးသူကပါလေအောက်ဖို့အရိယပုဂ္ဂိုလ်ဗျဒီမှာသုံးယောက်ဆိုတော့ဒီမှာလည်းပဲသူနဲ့ဆိုင်ရာဖို့တစ်ခုစီပေါ့ဗျာအဲ့ဒါသုံးခုစလုံးသွားမထင်းနဲ့နော်သုံးခုစလုံးမဖြစ်ဘူးတစ်ခုစီတစ်ခုစီတစ်ခုစီဖြစ်တဲ့သောတာပတ္တိဖို့ဆိုရင်သောတာပတ္တိဖို့စိတ်တက္ကရာမိဆိုတက္ကရာမိဖို့စိတ်အနာဂတ်ဆိုအနာဂတ်မိဖို့စိတ်ဒါကြောင့်မိမိတို့ဆိုင်ရာဖို့တစ်ပါးမိမိဆိုင်ရာဟိုတပါကသူတို့ရနိုင်တာပြန်ပြောမယ်နော်ရူပဘုံမှာရှိကြတဲ့သောတာပန်တဂရကံအနာဂံဆိုတဲ့အရိယပုဂ္ဂိုလ်တွေမှာဖြစ်နိုင်တဲ့စိတ်ဟာတေဒိဋ္ဌိကရဝိယောလေပါနဲ့ဩဒိသတပါရှင်မြဘာဖြစ်လို့အကုသို12ပါးရှိနေဘာဖြစ်လို့ဒီ5ပါးလေးကျန်တာလဲဆိုတော့ဒိဋ္ဌိကရတံပြုတ်4ပါးနဲ့ဝိသကိစ္စတစ်ပါးကိုကျန်တော့သောတာပတ္တိမေနဲ့ပယ်ပြီးသားဒေါသနှစ်ပါးမရတာတော့ဗျာရူပဘုံဖြစ်ကြတဲ့ကဒေါသပယ်ပြီးသားအကျင့်နဲ့ပယ်เสียရမလို့ဘူးအကျင့်နဲ့ဆိုတာသောတာပတ္တိမေတို့သက္ကရမေနဲ့ဘာမှကြီးเสียရမလို့ဘုံရကိုပယ်ပြီးသားအဲကြောင့်အကုသို12ပါးရှိတာမှပယ်5ပါးတည်းရတယ်အိုက်စက18ပါးရှိတာမှန်တယ်သူတို့ဒီကာမရာဂကင်းတဲ့ပုံစံဖြစ်တဲ့အတွက်ကာဏစေဝါကာယ6ပါးကိုဖယ်လိုက်သူတို့ဒီယန္တာမဟုတ်တဲ့အတွက်ဟာတိတော့ကိုဖယ်အဲဒါ9ပါးဖယ်တော့16ပါးကျင်းသူတို့ဒီမေတ္တာပွားတတ်ပါတယ်ဒါကြောင့်မာကုသို့10ပါးသူတို့ဒီဇံပိသဖြစ်တဲ့အတွက်ရူပကုသို့5ပါးသူတို့ဒီမြမဖြစ်တဲ့အတွက်ရူပကုပဲ5ပါးသူတို့ဒီဒီဘဝသေးပြီးနောက်ထပ်ဘဝရတဲ့အခါမှာအရူပပုံရောက်နေတာဖြစ်တဲ့အတွက်အရူပကုသိုလ်၄ပါးသူတို့ဒီအရိယဖြစ်နေတဲ့တွင်သူရဲ့ဆံရဖို့တပါဆံရဖို့တပါဆိုသောတပတ္တိဖို့ဆိုရင်သောတပတ္တိဖို့ထည့်လိုက်ပေါ့တက္ကရာကဆိုတက္ကရာမိဖို့ထည့်ပေါ့နာဂံဆိုနာဂံမိဖို့ထည့်ပေါ့စုစုပေါင်း53ပါးရမယ်နော်ခဏတော့ခုပြန်ပေါင်းပြန်အဲ့ဒါခဏပေါင်းတာမှိုင်းလဲမှားတယ်မှာဥစဉ်ခဏတာအတွက်နဲ့ဆိုတော့လေခဏတော့ကိုယ့်ကိုပြန်ပေါင်းမမားလို့တနည်းကတော့ဒီထက်ကနေယူရပါမယ်ဒီထက်နေယူတာတော့လုံးဝမမားဘူးမမားစေနဲ့ဒါမှိုင်းရင်ဘလောက်ပေါင်းတာမှန်မှန်ဒါမှိုင်းရင်ဟိုလည်းမှားမှာပဲဒီကမှန်တာမှန်နေတာဖြစ်တဲ့အတွက်ဟိုကမှိုင်းရင်မှားပါစေကိစ္စမရှိဘူးဘလောက်လဲတော့မသိဘူးကိုယ့်ကိုပြန်ပေါင်းကြည့်ပေါ့နော်ပေါင်းကြည့်အောင်မှားနေပုံရတယ်နော်ပေါင်းကြည့်မယ်နာရေရှေရရှေစီအိုင်ရှေရရှေစီအိုင်အဟုတ်ကိုဗျနာရေစတဲ့ငငယ်တော့အတိုင်းကိုပြန်ပြစ်နေတာလက်ကိုဒီလိုတညကိုကိုပေါင်းတော့အဲ့ဒါပူပေါင်းနာရေစတဲ့ဆိုတော့16ပေါ့နော်16ရဲ့8ရဲ့ဆိုရင်24ရဲ့5ရဲ့ဆိုရင်
22ကိုတော်ရှင်းစေရပါဗျာ29ရဲ့9ရဲ့ဆိုရင်34 34ရဲ့4ရဲ့ဆိုရင်38 39တို့ကိုနှိဆက်ပါတယ်ကိုကိုပေါ့ထားကြပြောလဲပေါ့ပြရမျက်နှာပူပါတယ်လို့ပြောပြီးသားနော်ဒီထဲမှာတော့မှန်အောင်ယူထားဗျဒီထဲမှာတော့မှန်အောင်ယူထားဒီထဲမှာမှားလို့တော့ဘလို့မှအပေါင်းတာမှန်မှာမဟုတ်ဘူးနောက်ကပေါ့ပြရကဏ္ဍတော့မှားရင်မှားလိုက်မယ်ဒီထဲမှာမှန်နေတော့ဘတော့မှမှားမှာမဟုတ်ဘူးဥစဉ်တော့ကနောက်ကကဏ္ဍဘတော့မှမှန်မထားဘူးဒါနဲ့ဇာဝဲဖြည့်တဲ့ခါမှလည်းဒီတိုင်းပဲဒါကိုနားလဲအောင်လုပ်ထားလိုက်တယ်။နားလဲလုပ်ပြီးဥစ္စာကတေချာရေးလိုက်ပြီးတော့ခဏတေချာပြန်ပေါင်းတာဗျ။ပုံစံနောက်မှလေအလုပ်ရှိတာကိုအဲ့ဒါကိုဒီနေအားပြန်ပေါင်းပါ။ဘာလို့ဆိုမှားမှာဆိုလို့မှားတတ်တယ်ဗျ။အစင်မပြေတတ်ဘူး။နော်။ဒါလေးတော့ကိုယ့်ကိုပေါင်းဖို့ဗျ။အားတော့နားပါတယ်။ဒီနေ့မျက်နှာပူထားပါလိမ့်။ဟုတ်ပြီနော်။ပြီးတော့ရူပဘုမရန်တာပေါ့ပေါ့။ရန်တာလို့ပြောပြီးဆိုတော့ကောင်းတဲ့မှာပုံတည်ပေါ်ထားဖို့လိုတယ်တအခုတော့လုံးဝရှိမှာမဟုတ်ဘူးနေ့တက်ကဆိုဟာတိတို့ဘက်ပြန်ရမှာနော်ဒါလေးတော့မမေ့နဲ့နော်နေ့တက်ကဆိုဟာတိတို့ဘက်ပြန်ရမယ်ဒါပေမဲ့ကာမရာဂအစာကလေးကကင်းပြီးသားဖြစ်တယ်လေကာနာဇေဝကာယတော့ရမှာမဟုတ်ဘူးကုသိုလ်နေရာမှာကရိယာကြီးပြောင်းလာလိမ့်မယ်ဒါပုံတည်နည်းပဲဒါဥစ္စာမတွေ့သေးဘူးပုံတည်နည်းဟုတ်ပြီကြောင်ရူပယန္တာရူပဗုဒ္ဓယန္တာအိုးကောင်းစီပေးပြီးသားလေရူပဆိုတာနဲ့ဒေါသပေးပြီးသားပြန်မယ်ကာမရာဂကိဉ္စံပြည့်တဲ့ခန္ဓာစဉ်ဝကာယပေးပြီးသားပြန်မယ်ဟောနောက်မှာပါလေယန္တာဆိုတာနဲ့အာကရိယာပြန်မယ်ဟာဒီလိုပဲပါလာလိမ့်မယ်ကုသိုလ်လုံးဝဖြစ်လို့မရဘူးရူပဖြစ်တဲ့အတွက်ဝိပက်တွေကတည်ကြတယ်မဟာဝိပက်ဖြစ်မှာမဟုတ်ဘူးပြီးတော့အာရူပဝိပက်ဖြစ်မှာမဟုတ်ဘူးဒါပုံသင်ဤပုံเนาะဥစဉ်အဲ့လိုမြင်ထားတာမြင်ထားတဲ့အတွက်ပြန်တွေ့တဲ့အခါမှာမှားစရာတော့မရှိဘူးဟုတ်ပြီအဲ့ဆိုဆိုတွေ့ကြရအောင်ကိုကဏ္ဍတော့ကိုကိုပေါင်းတော့ကဏ္ဍတော့ကိုကိုပေါင်းပြင်းနဲ့ဘူလုံးတော့ဟမ်းမလေးတရားအောင်တအာရှိမဲ့တင်းမရှိဘူးဆိုဘာဖြစ်လဲရည်ရည်ပါမပြင်းပါနဲ့တအခုတို့ရှိလားဆိုတော့ရန်နာဖြစ်တဲ့အခုတို့ရှိတော့အဲ့ဆိုအခုတို့လုံးဝကင်းတယ်နှစ်အော်အိုက်စင်ကဆစ်ရှပါရှိတယ်ကာမရာဂအနေနဲ့ကင်းပြီးသားဖြစ်တဲ့တွယ်ကာနာစင်ဝကာယတိုက်ပြီးသားပဲရူပရာဂဆိုရင်ကောအရူပရာဂဆိုဒူဒူပဲဗျာဘာမှစဉ်းစားစရာတော့တော့အဲ့ဆိုရင်ကာနာစင်ဝကာယထင်လိုက်ကာနာဇေဝကာယတင်တာနော်အဲ့ဆိုရင်6ပါးပေါ့18ပါးမှာ6ပါးကျင်အာဟိစိတ်က12ပါးကျင်တယ်အာဟိက12ပါးဟုတ်ပြီနော်နံပါတ်3ပြောင်းပြီဗျာအစကကုသိုလ်တဲ့အော်ပုရုဇဉ်သောတပန်တက္ကရာအနာဂတမှာမေတ္တာပို့သေးတာပဲဗျာမေတ္တာပွားသေးတာပဲဗျာယန္တာမပွားပဲရှိမတော့ယန္တာပို့ကိုပွားပွားမပွားပွားသူတို့ရဲ့ကုသိုလ်လုံးမှုသည်အဝိဇ္ဇာကိမိသဖြစ်တယ်သင်္ခါရမဖြစ်တော့ကုသိုလ်လို့ပြောလို့မရဒါကြောင့်ကရိယာလို့ပြောလိုက်မဟာကရိယာဖြစ်သွားမယ်မဟာကရိယာရှင်းပါအဲ့မှာမဟာဆိုတဲ့စကားလုံးကိုပါပါနေတာတွေ့နေမယ်မဟာကုသိုလ်မဟာဝိပယ်မာကရိယာသူများကြတော့မဟာမှာပါမယ်သူများကြတော့ဘာဖြစ်လို့မဟာပါလဲညာလို့ကုသိုလ်လည်းကြည်လိုက်နော်ရူပကုသိုလ်၅ပါးရူပအရူပကုသိုလ်၄ပါးလောကုတ္တရာမှာမေရ၄ပါးကုသိုလ်ကုသိုလ်ကုသိုလ်မှာကြည်တဲ့အခါမှာဒီကာမကုသိုလ်အများဆုံးဖြစ်နေတဲ့တွယ်မဟာကုသိုလ်၈ပါးဆိုမဟာသုံးလိုက်တယ်ဝိပယ်ကိုကြည်မယ်ဝိပ္ပကြည့်တဲ့အခါမှာအကုသိုလ်ဝိပ္ပကုသိုလ်ပဲသွားမကြည့်နဲ့နော်အောက်ကိုကြည့်ရူပဝိပ္ပမှာပါပြီးရင်အရူပဝိပ္ပ၄ပါလောကုတ္တရာဆိုရင်ပို၄ပါအဲ့မှာကြည့်ကဏ္ဍတွေက၅၄၄နည်းနည်းလေးပဲရှိတယ်ဒါပေမဲ့နံပါတ်3ကမ္မသောမရာကြတော့၈ပါးတော့ရှိတယ်ဒါကြောင့်များလို့သူမဟာဝိပ္ပကရိယာမှလည်းကြည့်လိုက်အောင်ရူပကရိယာ၅ပါ
အာရုပကရိယာ၄ပါ။ငါးနဲ့၄ဆိုမှတော့နဲတာပေါ့။ဒါကြောင့်မို့ဒီကာမသောမနာမှာ၈ပါ။ညာတာမို့မဟာဒါလေးတော့တတိထနော်။အဲ့ဒါဘာကြောင့်ရည်မှန်းနဲ့မသိဘူးဆိုတာမျိုးမဖြစ်စေနဲ့။မဟာကများလို့ကရိယာကယန္တာဖြစ်လို့ရမယ်နော်။မကရိယာ၈ပါ။ပြောကြည့်မယ်နံပါတ်4သူကဘုံဖြစ်တဲ့တော့ဝိဘကရပြီးသားဖြစ်မှာ။ဘာပြောင်းမလဲဆိုရင်ယဟန္တာဖြစ်တဲ့တော့ကရိယာဖြစ်သွားမယ်။အဲ့ဆိုရင်တော့ရူပဝိဘမှာပါ။ပြီးတော့ရူပကရိယာမှာပါ။ဒီအကြောင်းလေးတော့ရှင်း။အဲ့ခက်တာမဟုတ်ဘူးလေခက်တာမဟုတ်ဘူးနော်။ပြီးတော့နံပါတ်5နဘာငါမှာကုသိုလ်ရှိမယ်ဝိဘက်ရှိမယ်ကရိယာရှိမယ်ကုသိုလ်ကတော့မဖြစ်နိုင်တော့ယန္တာဖြစ်တဲ့အတွက်ဝိဘက်ကမဖြစ်နိုင်တော့ဘာဖြစ်လို့ရူပဘုံဖြစ်တဲ့အတွက်အဲ့ဆိုဘာပဲကြံဆိုရင်ကရိယာပဲကြံတယ်အာရုပကရိယာအာရုကရိယာဒီကတော့ဒီပါပြီးတော့နံပါတ်6လောကုတ္တရာယန္တာလေးဗျာဖို့တစ်ခုပဲကြံတော့တယ်အရဟတဘုအရဟတโอ้เดี๋ยวปองจีบานี่นะกูพูดปองจีบาเนาะ35ถึงเลย20 30ဟုတ်တယ်35ถ้าจะป้องอ่ะด้วยดิคุณน่ะปองนี่ดิไอ้อะจะพม่าปีมาป้อเนาะตะเกอสีเวจีจีมามากันเอาเสียတော့ขอတာပေါ့ဆက်တော့ဥစ္စနကပြုမတာတင်ပြသေးတယ်ဗျာဘုန်းကြီးတွေ general knowledge ပေါ့เนาะလူတွေ ਨੇ ပေါင်းတဲ့ဆန်ဆန်တာပဲဖြစ်ဖြစ်အထွေထွေဘုဒ္ဓရာအောင်ပဲဖြစ်ဖြစ်တဲ့1အင်္ဂလိပ်စာသင်သင်ပါတယ်ဗျာ2သင်ချာသင်သင်ပါတယ်ဗျာတတ်နိုင်မယ်ဆိုရင်အင်္ဂလိပ်နဲ့သင်ချာလေးနှစ်ဘာသာလေးထည့်ပြီးတော့သင်ပေးဖို့လိုအပ်တယ်မှန်တာပေါ့အင်္ဂလိပ်စကားတတ်ရင် propagation ကိုမှာပေါ့နော်သာသနာပြုလုပ်ငန်းမှာပြန်ပေါ့လို့တာသိအဆင်ပြေတယ်အရင်ကတည်းကသာဒါစဉ်းစားကြည့်မာကန်တော်ဆရာတော်လက်ထက်ကတည်းကသာပေါ့နော်အင်္ဂလိပ်စာသင်ခဲ့မှာဆိုအခုခေတ်ဘုန်းကြီးတွေဘာမှပူဇော်မလုပ်ဘာလို့ဆိုတော့သူက subject တစ်ခုအနေနဲ့ပါနေတာပြီးတော့သင်ချာဒီကနန်းတော်တော့ဘာမှပြောစရာမလိုဘူးပြန်လူတယောက်လူတယောက်အတွက်ဆိုပြောတာပါဒါပေမဲ့ကလေးတွေဦးစင်းလူတွေဆိုတော်တော်ခက်တယ်တင်မမတင်ဘူးလားအဲ့တော့ဘာလို့လဲဆိုတော့ဒီလိုပေါင်းအာပေါင်းနှုတ်မြောက်စားဆိုစားတဲ့ဆင်းဆိုတော်တော်ဆင်းမပြီးတော့ဘူးကိုယ်တက်တဲ့လို့စားရဆိုတော့ဆုံးမစားတာလေဘယ်မှန်းစားတာမှမဟုတ်တာအဲ့ဆိုသူတို့ကလာစားခိုင်းမစားတတ်ဘူးဒါကြောင့်မို့ကနန်းတော့လာမစားခိုင်းနဲ့ငါတို့ကြက်သားတို့ဆိုကိစ္စမရှိဘူးဟာမတင်ဘူးဘူးအဟုတ်ပြောတာမတင်ဘူးအဲ့ဒါဆိုဘာမှမတတ်နိုင်ဘူးပေါ့နော်အလီရောကျက်ဖို့တယ်စနေတီရောကျက်ဖို့တယ်ငယ်ရပေါ့နော်အခုမဟုတ်တော့ဘူးဒါအလီမမဟုတ်နဲ့ပေါင်းမျိုးဟုတ်ပြီနော်အဲ30နဲ့အာပေါ့သူနဲ့ပတ်သက်ပြီးဦးဇင်းတို့ဇာရမရဘာမှပြောစရာမလိုဘူးဘာဖြစ်ဆိုတော့ပြင်မာဖြစ်နေတော့ပြင်မာဖြစ်ဖို့တည်းလူမွားမှာအခြေခံကွာလေဇံရထားရတယ်ဇံရထားရုံနဲ့လည်းမဟုတ်ဘူးဇံမပြောက်ဖို့လည်းလိုတယ်ဇံတော့ရလိုက်ပါရဲ့ဒါပေမဲ့ဗျာသေခါနေ့ဇံမရှိဘူးဆိုရင်တော့ကာမကုသိုလ်ရှင်နေပဲကာမပုံမှာလူသမုတ်နှက်ပြန်ဖြစ်တာမျိုးပေါ့နော်တကယ်လို့ကိုရထားတဲ့ဇံကိုမပြောင်းအောင်မပြောင်းအောင်ထိန်းထားမယ်အဲ့ဒီဇံနဲ့သေးမယ်ဆိုရင်ပြမဖြစ်မယ်ဂေါဒီကမထေလို့ပေါ့သူကပြမသိဖြစ်ချင်တာဖះနဲ့လည်းနီးစပ်တဲ့ပုံကိုယ်တွေဆိုတော့ဗျာကာမကုသိုလ်သူသိပြီးသားပဲကာမကုသိုလ်ဆိုတာဒါနာသီလသမထဝိပဿနာသမထဝိပဿနာမအောင်မြင်ဘူးဇံလည်းမရဘူးမဲလည်းမရဘူးဆိုတာကာမကုသိုလ်ပဲအဲဆိုတော့လူပြန်ဖြစ်မယ်သုံးဖို့နတ်ပြန်ဖြစ်မယ်ဆိုတော့လူလည်းမဖြစ်ချင်ဘူးနတ်လည်းမဖြစ်ချင်ဘူးလူရတဲ့လူဒုက္ခသိများတယ်နတ်ကလည်းနတ်ဒုက္ခတော့များတယ်ဟာရှင်မြတ်နတ်ကဒုက္ခများတယ်လူလည်းပုံများတယ်လူကရုံးနေကံနေရတာဖြစ်တဲ့အတွက်ကာမစိတ်ကိုကာမရာဂခေါ်မှာပေါ့နော်အပျော်ဒါအကြီးနှက်တွေတို့မွေးကလေးကနေသေးသေးတိပြောစရာမရှိဘူးနှက်တွေကြောင့်မဟုတ်ဘူးမွေးတဲ့ချိန်နေတော့သေတဲ့ချိန်ဒီ
အဲ့အပြုံနဲ့သိသွားတဲ့နှက်တွေရှိတယ်အိုးစရာပဲဘလို့နှက်တွေလည်းမသိဘူးဟိုကတော့ပြောလို့မရဘူးဗျာလူပြည်မှာတောင်မှလေအပြုံမဲ့တဲ့လူတွေရှိသေးတာပဲအဲ့ဒါကြောင့်အဲ့ဒီနှစ်ခုတော့သိထားတော့ဘလို့ခြင်းဘူးအဲ့ပြမတော့ဖြစ်ချင်တယ်သူကပြမဖြစ်ချင်တာဘာပြောဘာကြောလို့ဆိုတော့သူကကုသိုလ်နဲ့ပဲနေရတာလေဆိုတော့မေတ္တာပွားနေတာပေါ့နော်ဒီမှာဆိုရင်ဒါကမဟာကရိယာသူကသုံးတာကိုဒါယန္တာပေါ့လို့ရန်နာမဖြစ်တဲ့ကိစ္စမရှိဘူး။မာကုသောကသူကပုံတည်ဖြစ်နေတယ်။အာကုသောကမှဆိုရင်လည်းပဲဒေါသမဖြစ်ပြန်ဘူး။အတုစင်ပြိတာကိုပြီးတော့အာကုသောဖြစ်စေတတ်တဲ့ကာဏဇေဝကာယလည်းမရှိဘူး။ဒါဥစဉ်တို့ပြီးတော့မှသင်ထားတဲ့ပုဂ္ဂိုလ်တော်မှာသိနေကိစ္စသူဆိုပုံတည်တာပေါ့။အဲ့ဒါဇံရရောသူကတရားကျင့်တဲ့ဇံရတယ်။ခက်တာကလေအဲ့ဇံကမမြဲဘူး။ဘာဖြစ်လို့လဲဆိုတော့အစားတောင်ပဲ။အာအိုးစရာပဲဗျာ။ဘုန်းကြီးကလည်းတခါကျအစ်မမြဲဘူး။တော်စားလို့မရဘူးလေအာတကာကြီးဘာဖြစ်အဲ့အစားတော်ကတဲ့သူ့မှာရှိတဲ့ယောဂါကိုမတိုက်နိုင်ဘူးအာနေတဲ့ဆိုတော့တဲ့ဇံကလေခဏခဏရှော့ကြတယ်ဇံဝင်စားလိုက်ရှော့ကြလိုက်ဟာပြန်ကျင်းလိုက်ဇံဝင်စားလိုက်ရှော့ကြလိုက်ပြန်ကျင်းလိုက်သူရဲ့ဆန္ဒကမြန်မာဖြစ်ချင်တာတော့ထူးထူးဆန်းဆန်းညာတာမဖြစ်ချင်ဘူးမြန်မာဖြစ်ချင်တယ်အဲ့ဒါနဲ့ဗျာမထူးပါဘူးဇန်မလျှော့ကြခင်ဇန်နဲ့သေးတာကောင်းတယ်အဲ့ဒါနဲ့လေဓာတ်ယူပြီးတော့လောက်တာကြောက်ဖြာပုံပါဒါပေမဲ့ဗျာအဲ့ဒါမသိခင်လေးပေါ့နော်သမတိတိယနာခေါ်တယ်ဝိရဏနုပတ္တနာတတိပဋ္ဌာန်ပေါ့လေအဲ့ဒီအချိန်မှာငါမားပြီဆိုတာသိတယ်ငါမဘီတိပြီးတော့အဲ့တော့ကနဲ့အသေးမခံဘူးနာရာကိုဝိပဿနာတင်ပြီးရှုချတာလေးမယ်လေးဖို့သူ့ရဲ့ရွေချက်ကတော့ပြမဖြစ်ချင်တာနော်ဒီရွေချက်ကပြမဖြစ်ချင်တာဒါပေမဲ့တကယ်တကယ်ဖြစ်သွားတာယန္တာဖြစ်သွားတာမျိုးပေါ့နော်ဘာဖြစ်လို့ပြမဖြစ်ချင်လဲဒုက္ခတာနယ်လို့ကုသဝတ္တိများတာပဲပြီးတော့ပြမသေးပြီးနောက်ဘဝကျရင်ပေါ့နော်စိတ်ဓာတ်ချအပက်လုံးဝအကြဘူးဒါပေမဲ့ပြမသေးပြီးနတ်ဖြစ်သမို့လူဖြစ်ပြီးရင်တော့နောက်နောက်မှကြာနိုင်တာပေါ့နော်နောက်ဆုံးလူဝိတီမောပိုင်ကြရင်လာပါလိမ့်မယ်ပြမတင်ဝင်ဝင်ဝယ်ဆဲခြင်းမှာတရှုပ်ရှုပ်ဆိုတဲ့စကားမျိုးတွေပေါ့နော်ပြမသေးပြီးတာနဲ့ချက်ချင်းအပက်ကြာနိုင်ပါသလားဆိုတဲ့မိကုံးတွေကိုပါဖြေနိုင်လာပါလိမ့်မယ်နော်အဲ့ကြောင့်ပြမဖြစ်တာသိအဆင်ပြေတာအခုရဟန္တာဖြစ်တယ်ဆိုတော့ဒါပြောစရာမလိုတော့ဘူးပေါ့နော်တန်နိုင်မယ်ဆိုရင်ပြမပြအောင်လုပ်ပါတန်နိုင်မယ်ဆိုရင်ပြောတာပါဘာလို့ဆိုတော့ confirm ကိုယ်စိတ်ကို control လုပ်ပြီးတော့သိရမှဖြစ်တဲ့အတွက်သိရမှမကြောက်ပါဘူးကိုယ်စိတ်ကခရောက်ခရဲ့ဘလောင်ပလဲကိုယ်ယောဂဖြစ်နေတဲ့အတွက်လူတွေကသိမအောင်သိကြောက်တယ်သိမအောင်ကြောက်နေနေပဲသိခဲ့တဲ့ဘဝတွေကမနေတော့ပါဘူးအခုလည်းဘလို့တည်ပြီးတော့ဘလို့လူဖြစ်လာမှန်းတော့မသိဘူး။ဟောအခုလူဖြစ်တဲ့ချိန်ရောက်မှအာဒီခဏကြာရင်နာရာကျင်တာကိတာခရာကြုံပြီးတော့တည်ပြီးအပကြတော့မှကြောက်နေတဲ့ဖြစ်တွေကြုံနေပြန်ပြီ။မကြောက်ပါနဲ့နော်။တည်ကြောင်းတာလောက်တာ။တည်တောင်းလောက်စံလို့နေတောင်းတာတော့အာစနကန်ကနေနေတတ်တဲ့ခါမှာတည်ခံနေရင်ပေါ်တာဒါပဲပေါ်တာပါ။နော်။ဓမ္မကဥပဒေကတော့ပြတ်သွားပြီတာ။ဘာမှမပေါ်လို့ခဲ့နေတာဘာမှမပေါ်ဘူးဆိုတာတခြားအောင်မကောင်းတာမပေါ်ပြောတာကောင်းတာကြီးပဲပေါ်နေလို့ဘာဖြစ်လို့လဲသူ့ရဲ့ဘဝမှာမကောင်းတာမလုပ်ခဲ့ဘူးကောင်းတာကြီးပဲလုပ်ခဲ့မှန်တာပေါ့မကောင်းတာမလုပ်ထားတဲ့ပုံစံတွေကမကောင်းတာဘလို့တွေငါဘာလုပ်ပါလဲတွေးလို့ဘလို့တော့ပေါ်မှာလေရှင်မြတ်ရဲ့အဲ့ဟာနာနေတဲ့ခါမှာအဲ့ဟာရဲ့နာတာကြီးသွားပြီးတော့မှတ်နေခုနဂေါတိကမထေလို့နာတာမှိုင်းနေရန်တာဖြစ်တယ်လို့လို့မှာပြောလာမှာမဟုတ်တယ်လေဒီလောက်တွေ့ကြုံများနေတာအကြီးပြောလို့မရဘူးရှင်မဖြစ်မှလည်းမဟုတ်ပါဘူးဟာလုံးလည်းမလုံးသေးဘူးနဲ့ဖြစ်မှလည်းမဟုတ်ပါဘူးမပြောပါနဲ့နော်အဲ့လိုဒီတတတရားရောပန်းနေတာမျိုးတော့မဖြစ်တင်ဘူးဗျာနော်ကြုံလာတဲ့ဝေဒနာကိုမှန်နိုင်တဲ့ချိန်ရောက်ရင်ငါအရိယာကဖြစ်သွားနိုင်တာပဲဟောဝေဒနာမပေါ်လဲကိစ္စမရှိဘူးပေါ်လာတဲ့အာယုံကုသိုလ်တွေနဲ့နေပြီးတော့ငါသေးတော့လဲလူဖြစ်နေဖြစ်တာပဲပေါ့ဩဇန်လေးနဲ့သေးတော့ဖြစ်မှဖြစ်တာပဲပေါ့ကြုံလာလိုက်ဒီဘာဖြစ်လို့ကောင်းတယ်ဟောငရေတရိစ္ဆာန်ပေးတာသူတို့ကထဲနေမှာတော့ပေမန့်ခံပြီးတော့ထဲအနေနဲ့နော်ဟုတ်ပြီအခုရူပမြန်မာပြီးသွားပြီပေါ့နော်ပါလာမယ်ဆိုအရူပမြန်မာ
အရူပကိုသတိထားရမယ်နော်အရူပသတိထားမယ်နာမည်ကိုအရူပတဲ့ယုံမရှိဘူးယုံမရှိရင်ယုံနဲ့ပတ်သက်တဲ့အကျိုးတွေသူ့မှာလုံးဝရှိမှာမဟုတ်ဘူးအဲ့ဒါဆိုစဉ်တို့စိတ်ကိုပြန်ကြည့်စိတ်က89ပါအဲ့89ပါကိုစဉ်တို့တခုစီကြည့်မယ်အကုသိုလ်စိတ်12ပါအကုသိုလ်စိတ်12ပါလေယုံရှိမှဖြစ်တာမဟုတ်ဘူးယုံမရှိလည်းဖြစ်တယ်အဲ့ဆိုအကုသိုလ်စိတ်12ပါတော့ confirm ရမယ်ဒါပေမဲ့သူတိပြမဖြစ်နေတဲ့အတွက်ပြန်ကြည့်ဒေါသရမလားဒေါသမရနိုင်တော့ဘူး။ဟုတ်ပြီနော်။ပြီးတော့အိုင်းစိတ်က18ပါရှိတယ်။အိုင်းစိတ်ဘက်ကအကုလောဘက်ကခွန်ကုလောဘက်က၈အကိရာက၃။အကိရာ၃ပါမှာပိစတော်ရဝိဇ္ဇမနောရဝိဇ္ဇဟာတိရူပဆိုတာရှိတယ်။ပိစတော်ရဝိဇ္ဇကမစ္စိနာနှာခေါင်းရှာကိုရှိမှဖြစ်မှာ။ဟာတိရူပဆိုတာနှုံသားရှိမှဖြစ်မှာ။ဒါဆိုရင်အရူပပြမသည်မစ္စိနာနှာခေါင်းရှာကိုမရှိတဲ့အတွက်တေချာသွားပြီးအကုလောဘက်ခုနှစ်ပါလဲရှိမှာမဟုတ်ဘူးကုလောဘက်ရှိပါလဲရှိမှာမဟုတ်ဘူးမစ္စိနာနှကောင်ရှာကုနဲ့ပတ်သက်တဲ့စိတ်တွေမရှိဘူးဆိုရင်ပိဿဒရာဝိဇ္ဇာနဲ့ဖြစ်မှာမဟုတ်ဘူးနှုံသားမရှိတဲ့အတွက်ဟာဒီလိုပဲလဲဖြစ်မှာမဟုတ်ဘူးဒါဆိုအာသစ်ဆက်ပုံမှာတပါးပဲကြံတော့မှာဒါပုံသင်ဒီနော်ပုံသင်ဒီခေါင်းထဲကိုပုံသင်ဒီထည့်ပေးထားပါရည်ရတာကိုကြက်တယ်ဆိုတာမျိုးဘတော်မှမဖြစ်စေနဲ့။တဘာဝနားလည်တာမျိုးပဲဖြစ်စေ။ဟုတ်ပြီနော်။ဒါဆိုရင်ကြံတာက3 4 5 6 6ကတော့အရိယာတွေပေါ့နော်။3ကိုကြည့်မယ်။ကုသိုလ်ရှိပါ၊ဝိဘက်ရှိပါ၊ကရိယာရှိပါရှိတယ်။ကုသိုလ်သည်သမို့ကရိယာသည်ဘယ်ပုံမှာရှိရှိဖြစ်နေတယ်။ဘာဖြစ်လို့လဲဆိုတော့မာကုသူတို့မာကိရတို့ကသူကပုံဆိုင်ကိုဗျဘယ်ပုံမှန်နေနေဖြစ်တာကိုဒါဆိုမာဟုဘက်ကျတော့ဘာဖြစ်လို့မာဟုဘက်ကကာမပုံရဲ့သင်္ကေတသို့မဟုတ်လူခန္ဓာနတ်ခန္ဓာသင်္ကေတမဟုတ်တော့မာဟုဘက်တော့ရမှာမဟုတ်ဘူးဒါဆိုပုရုဇဉ်သောတာပတ္တကရအနာဂတ်ဆိုတော့မာကုသူရနိုင်ပြီရန်တော့ဆိုမာကိရရမယ်ပေါ့ရမယ်နော်ဟောနောက်ထပ်သွားမယ်နံပါတ်4ရူပအရူပပြမတွေရူပရမလားမရဘူးဘတော်မှမဖြစ်ဘူး။ဘာဖြစ်လို့လဲ။ရူပကိုမကြိုက်လို့ကိုအောက်ပါတက်သွားတယ်။ဟာရှင်မြတ်နည်းနည်းတော့မျက်နှာလိုက်သလိုပဲ။ရူပပုံသားကြတော့အရူပစိတ်ဖြစ်ပြီးအရူပပုံသားကြတော့ရူပပုံသားနေလေအမြင့်တက်မှာပေါ့။ဒါပေမဲ့အရူပပုံသားတွေကဘတော်မှရူပစိတ်မပွားဘူး။ဟာဘလူးတော့မှန်တယ်လေဇံကြည့်ပေါ့။အရူပဇံရဖို့အတွက်ဦးဇင်းတို့ဘာလို့လဲဆိုတော့ရူပဇံခြေခံရှိတယ်။အတဘာဝပြပြနေတာနော်ပရမဇန်ရရမယ်ဒုတိယဇန်ရရမယ်တတိယဇန်ရရမယ်စတုတ္ထဇန်ရရမယ်ပစ္စမဇန်ရရမယ်အဲ့ဒီဇန်ထဲမှာဥစ္စာတို့အပြည့်မြင်မှအရူပကိုလို့ရတာပစ္စမဇန်ဒီဒါပစ္စမဇန်အမြင့်ဆုံးနော်ရူပထဲမှာအမြင့်ဆုံးပစ္စမဇန်ဒီရုပ်နဲ့တွဲနေတယ်သူကရုပ်မလို့ခြင်းမူလေရုပ်နဲ့တွဲနေတဲ့အတွက်အပြည့်ဆိုတာရှိနေတယ်ကတိဇန်များသေးဘူးနော်အာကာသနင်္ဇာယနာဇံအရူပဇံမရခင်ကတဲ့ကောက်ကိုသူကရူပဇံမုံတာမုံမှပဲအရူပဇံရတာကိုရှင်ပြန်မုံလို့ဆိုဘလို့ဒေါသဖြစ်တာမဟုတ်မဟုတ်မကြိုက်တာမကြိုက်တာဒေါသဖြစ်တာမဟုတ်မကြိုက်လို့မကြိုက်တာဘာဖြစ်လို့အပြစ်ကြီးရှိတာရှင်ဘွယ်ရှိမယ်မစင်ရှိမယ်မကောင်းတဲ့ရှိမယ်ဒါပြမကြောက်တယ်အဲ့ပေးမှာကြောက်နေတာဒေါသမဟုတ်ဘူးကြိုက်ကုန်ကြိုက်တယ်မကောင်းတာမလို့ကြိုက်တာလို့ရှိရတယ်ပေးရင်တော့ဒေါသဖြစ်ဖြစ်မှာပေါ့ဒီတိုင်းပါပဲရူပယုံနဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့စိတ်တွေကသူ့တို့အတွက်အကောင်းတာမဟုတ်ဘူးဒါကြောင့်မို့သူကအာကာသအနန္တအာကာသကောင်းကင် space ကအနန္တအဆုံးရှိပြီးတော့မှတ်ခဲ့တာဒါကြောင့်ပိစမဇံအပြည့်မြင်ရတယ်ပြီးတော့အရူပပရမဇံကိုအကောင်းမြင်ရတယ်။ဒါဆိုတရားမှန်ကြတဲ့ကသူကအပြည့်မြင်ခဲ့ပြီသား။ဒါဆိုဘလုံးနည်းနဲ့မှရူပစိတ်သူ့မှာဖြစ်ခွင့်မရှိဘူး။ဒါဆိုရှင်မရူပစိတ်ကိုတော့အပြည့်မြင်ထားတဲ့ပုဂ္ဂိုလ်တယောက်ကဘာဖြစ်လို့ကာမစိတ်မှာရှိတဲ့ကုသိုလ်နဲ့ကရိယာကြတော့အပြည့်မမြင်တာတော့။ဒါအပြည့်မြင်စရာမလိုဘူး။သူကကောင်းတဲ့စိတ်မွေးတာနဲ့ကိုကာမစိတ်ကအော်တိုဖြစ်တာ။ထူးဆန်းတာ။ဒါစိတ်ရဲ့ဘာဝပဲလေ။ရူပကြတော့မုံတယ်ကာမကြတော့ကာမဘုံကိုမုံတယ်ကာမစိတ်ကိုမုံတာမဟုတ်ဘူးခန္ဓာရမှကြောက်တယ်လို့မလို့ခြင်းခန္ဓာကိုတော့ဒါပေမဲ့စိတ်ကောက်မွေးတယ်အဲ့စိတ်ကောက်မွေးတာကွာ
မဟုတ်သူဖြစ်နေတယ်ဟုတ်ပြီနော်ဇန်ဆိုတာကစိတ်ကောင်းမွေးရုံနဲ့ရတာမဟုတ်ဘူးနိရဏပဲရတာအဲ့ဒါသူကအာရူပပုံသားမှန်တယ်များပုံသေး confirm မှတ်ထားနံပါတ်4ရူပစက်လုံးဝအဖြစ်ပါကိုယ်တော်လည်းမရှိဘူးဝိဘက်လည်းမရှိဘူးကရိယာလည်းမရှိဘူးဒါပုံသေးနေတော့ဟုတ်ပြီအာရူပသွားမယ်အာရူပစိတ်က12ပါရှိတယ်ဟုတ်ပြီနော်အာရူပရဲ့ထုံးစံဟာအဩဇာပြန်အောက်ကသာအထက်ကိုလိုချင်တာအထက်ကြောင့်အောက်ကိုဘယ်လိုမဆိုင်တော့ဘူးဟုတ်ပြီဇန်လေးမျိုးရှိမယ်အာကာသနိစ္စယတနာဝိညာဉ်နိစ္စယတနာအာခိဏယတနာဒေဝတဉ္ဏနာဉ္ဏယတနာဆိုပြီးတော့အရူပစိတ်၄ပါးရှိတယ်။အာကာသနိစ္စယတနာဇံကိုရထားတဲ့ပုဂ္ဂိုလ်ဟာအထက်မှာရှိတဲ့ဇံကိုသူကြိုက်တယ်။အဲ့ဒီလိုပိုကောင်းတယ်။ဟောနောက်ထပ်တက်သွားမယ်။ဝိညာဉ်နိစ္စယတနာရောက်လာတယ်။အာကာသနိစ္စယတနာသူမကြိုက်တော့ဘူး။မကြိုက်လို့သူထားခဲ့တာလေ။မကြိုက်လို့ထားခဲ့တဲ့စိတ်ကသူမှဖြစ်စရာအကြောင်းမရှိဘူး။ဒါကြောင့်မို့မှန်တာပေါ့အပေါ်အပေါ်ရောက်ပြီဆိုရင်အောက်အောက်စိတ်တွေမဖြစ်ပါဘူးเนาะကုသိုလ်ဖြစ်ဖြစ်ကရိယာဖြစ်ဖြစ်ဒါတွေတော့ပုံတွေမှတ်တာဒီမှာကြတော့သူကတဦးတယောက်ကိုရည်ရွယ်ပြောတာပြောမှာမဟုတ်ဘူးဘုံရည်ရွယ်ပြောတာမဟုတ်တော့ပုံကိုရည်ရွယ်ပြောတာမဟုတ်အကုန်လုံးပေါင်းပြီးပြောလိုက်မယ်ဒါပေမဲ့ဘုံစိတ်ရကိုပြောတဲ့အခါမှာဆိုရင်ဘုံခွဲပြောရတယ်အာကာသနိစ္စယနာဘုံမှာရှိတဲ့အာရူပမျက်မှောက်မှာဖြစ်တဲ့စိတ်ဆိုတာတည်တံလာလိုက်မယ်အကြောင်းပုံနဲ့သွားတာ။ဟုတ်ပြီနော်။ဒါပုံသေးနည်းမှတ်ထားတာ။အဲဥစဉ်ကိုကြည့်အောင်။အာရုပပုထုဇဉ်သွားမယ်နော်။ရောလို့မရဘူးနော်။ဆက်မယ်။အာရုပပုထုဇဉ်အာရုပပြောတာနဲ့ရုပလုံးဝခေါင်းထဲမှာထည့်စရမလိုဘူး။အာရုပတိပြမှာပြည့်တဲ့အတွက်ဒေါသနှစ်ပါးပယ်ပြီးသားဖြစ်နေရမယ်။ဟုတ်ပြီနော်အရူပတိနန္တိတံပုံဖြစ်တဲ့အတွက်ယုံနဲ့ပတ်သက်တဲ့အာရစိတ်တွေအကုန်ပြုတ်ကျကျန်ခဲ့လိမ့်မယ်ကြည့်အောင်ဒီအဟုသောစနေပါရှိတာမှန်တယ်တော့တော့ကျင်ပြလိုက်ပါဟုတ်ပြီနော်ဒါဇန်ရဲ့ဆွမ်းတယ်တော့တာဒီအဟုသောစေပါနှစ်သွားမယ်အိုက်ဆစ်ဆစ်ချပါရှိတယ်နော်နင်းအိုက်ဆစ်ဆစ်ချပါဆစ်ချပါမှာယုံနဲ့ပတ်သက်ပြီးဖြစ်တဲ့စိတ်ဟာ18ပါရှိအကုသလာဝိပဲ9ပါကုသလာဝိပဲ10ပါဒါယုံနဲ့ပတ်သက်တာမြင်းကြာနန်းစာတိလက်ခံစုံစမ်းဒါကဝိပဲတဲ့ကကရိယာတဲ့ပြန်ကြည့်မယ်ပင်စာဒွါရဝိဇံမျက်စိနာနှာခေါင်းရှာကိုယ်နဲ့ပတ်သက်တာဒါတင်မဲ့ဆိုဟာတိတို့ပတ်နှုံသားနဲ့ပတ်သက်တာဒါဆိုသူ့ကိုဖြုတ်ပြလိုက်တော့ဒါဆိုဘာပဲကြံမှာတခုပဲကြံတယ်မနောပါရဝေဇံရှင်ပြရဲ့မနောရဝေဇံမှာပြောလိုက်ပါလားဩအရူပစိတ်ဖြစ်နေပါဆိုမှာမနောရဝေဇံမရှိနေစိတ်ကဖြစ်မလားဝိထိလေဝိထိတခုဖြစ်ဖို့တွေ့အခြေခံသည်ဖွင့်ပြမဲ့တကားရှိဖို့လို့ကိုလို့တယ်တကားဆိုတာဖွင့်ပြတာကိုပြပင်စရဝေဇံကမျက်စိနားနဲ့ကောင်ရှာကိုဖွင့်တယ်မနောဝိဇ္ဇကစိတ်ကိုဖွင့်တယ်သူကစိတ်ရှိတဲ့တရားဆိုတော့မနောရဝိဇ္ဇနေတော့ဖြစ်ခွင့်ပေးလိုက်ပါเนาะအဲကြောင့်နံပါတ်2ဘာပဲရမှာလဲဆိုရင်မနောဒွါရာဝိဇ္ဇံတပါးပဲဩနည်းလိုက်တာเนาะဒါပဲဗျစိတ်ရှင်းတယ်ဆိုအဲ့ဒါပြောတာဘဝကမြင်မလေးလေးစိတ်ကရှင်းဖို့လိုလေးလေးပဲအဲ့ဒါကြောင့်ကာမဘုံမှာကြတော့ပစ္စည်းတွေများလာတာကိုချမ်းသာတယ်လို့ခေါ်တာမြမာတွေမှာကြတော့စိတ်တွေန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 ေလာတာကိုချမ်းသာတယ်ခေါ်တာအခုကြည့်လေစိတ်ကများမလာဘူးမနောရဝိဇံတက်ပါပြီးတော့နံပါတ်3ကြည့်မယ်နံပါတ်3ပုထုဇဉ်ဖြစ်နေတဲ့အတွက် confirm မှာဟုတ်လို့ရှိပါမယ့်ဟုတ်ပြီနော်မာဟုတ်တော့ရှင်းပါပြီးတော့နံပါတ်4နံပါတ်4ကရူပမစင်စားပါနဲ့တော့ရူပကိုကြော်ပြီးမှအရူပရောက်တာဖြစ်တဲ့အတွက်ရူပစိတ်လုံးဝမဖြစ်ပါနံပါတ်5ဒါသူရဲ့ကိုယ်ပိုင်ပဲနံပါတ်5အရူပကုသိုလ်မဖြစ်ဘူးလားဆိုဖြစ်တာပေါ့အရူပကုသိုလ်၄ပါးဖြစ်မှာပေါ့အရူပကုသိုလ်၄ပါးမဖြစ်တော့ဖြစ်တာပေါ့သူကဘုံလေဟုတ်ပြီနော်ဒါဆိုရင်အာရူပ
ပုဒုလေပြီးတော့အရောပါဦးပဲဒီတဲ့ပူရှိအောင်မလား၆သွားမလားသွားလို့ပြရတော့ဘုကန္တရပုထုစဉ်ဒါကြောင့်မို့မိကောင်းကိုဖတ်တယ်ပဲဆိုဆိုကိုယ့်ကိုရေးတယ်ပဲပြောပြောပေါ့နော် title ခေါင်းစည်းလေးကိုမမေးပါနဲ့ခေါင်းစည်းကိုရေးလိုက်တာနဲ့ကိုယ့်ရဲ့ကောင်းတဲ့မှာစိတ်ကိုမြင်ပြီးသားပြရမယ်အရူပါလို့ပြောလိုက်တာနဲ့တစ်ချက်ကတော့သာ auto ပဲပြီးသားပြရမယ်အရူပါလို့ပြောတာနဲ့နှစ်ချက်ကမနောရဝေဇံတပါးတည်းပြရမယ်ဘာဖြစ်လို့ယုံမှမရှိတာဟုတ်ပြီနော်အရူပါလို့ပြောတာနဲ့သုံးထဲမှာမဟုတ်တော့ပဲရှိမယ်မဟုတ်ပဲဖြစ်เสียအကြောင်းမရှိဘူးဘာဖြစ်လို့ကုသိုလ်ရဲ့ယူတာလဲဆိုပုရုษံဖြစ်နေတာကိုဗျအာရောဘလို့ပြောတာ ਨੇ ရူပလုံးဝမရှိဘူးဒါပေမဲ့အာရောဘလို့ပြောပြီးဆိုတော့အာရောဘကုသိုလ်တော့ဖြစ်မှာပေါ့အာရောဘပဲဖြစ်မှာပေါ့ဒါဘုံမခွဲလို့ဘုံသာခွဲရင်ဒီစိတ်ကဒီစိတ်ကအဲ့လောက်မရဘူးဗျတော့အများကြီးမရှိဘူးဗျအများကြီးမရှိဘူးစကို20နဲ့ခေါင်းညာမြောက်ဟုတ်ပြီနော်ဒါအာရူပပုံမှာရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေမှာဖြစ်နိုင်တဲ့စိတ်ရမယ်နော်ဒီနေ့ကပုဂ္ဂိုလ်စိတ်ရအကုန်ပြီးမှာမနေ့ဖန်ဆိုသူပုံစိတ်ရသွားမှာပေါ့ပုံစံရဆိုရင်ကာမဘုံရူပဘုံအရူပဘုံအဲ့မှာဖွဲ့ရမှာအခုကပုံကိုလွားနေတာဟုတ်ပြီနော်အဲ့ကြောင့်ပုထုဇဉ်သောတာပန်သကရကံအနာဂံဆိုရဲ့ပုံကိုရည်ရွယ်ပြီးတော့သွားတာအခုဥစဉ်တို့နောက်ထပ်သွားမယ်အရာကတော့အရူပဘုံမှာရှိတဲ့အောက်ဟိုဘုံအောက်ဘုံတုံးရပေါင်းလို့တော့မရဘူးเนาะရဟန္တာနဲ့ပေါင်းလို့မရဘူးကုသိုလ်နဲ့ကရိယာပေါင်းလို့ကိုမရဘူးဖြည့်เสียအကြောင်းလည်းမရှိဘူးအဲဆိုရင်အာရူပအောက်ဟိုဟိုညာအောက်ဟိုအောက်ဟိုပြောရင်တော့ဒီလို၃យ៉ាងကိုမြင်ထားပါသောတာပန်တဂရကံအနာကံကိုမြင်ပေးထားပါဟုတ်ပြီနော်တေအကုသိုလ်စိတ်ကပုံမှန်ပုရုษေမှာဖြစ်နေသော70ပါတော့ဖြစ်တာမှန်တယ်ဒါပေမဲ့သောတာပတ္တိမင်းနဲ့ပဲတဲ့တာဒီတိက္ကသံပြုလေးပါနဲ့ဝိသေသပယ်ပြီးသားဖြစ်တယ်တဂရကံမှာတိတံပယ်တာမရှိဘူးအနာကံမှာဒေါသပယ်တာရှိတယ်ဒါပေမဲ့ဘုံရဒေါသပယ်ပြီးသားဖြစ်တဲ့အတွက်သူမှာမြင်မြန်ဆဆမကြံဘူးအဲ့ဆိုရင်ဒီတိက္ကသဝိပယောလေပါပြီးတော့ဩဒေသတပါဒါဆိုအခုတည်းကမှားပါပေါ့ဟုတ်ပြီနော်အဟိဝသွားမယ်ဘတော်မှာမမှားဘူးပုံသေးပဲအဲ့တော့ဒီပါမပြရဘူးနေမနောဒွာရာဝိသံပါရှိရတော့ဟိုအောက်ဘူးလေမာကုတို့ရှိပဲမာကုတို့ရှိလေမရအရူပဖြစ်တဲ့အတွက်ရူပစေလုံးဝမဖြစ်ပါငါအရူပပုံဖြစ်တဲ့အတွက်အရူပပုဒ်ဝရှိမယ်ပုဒ်ဆိုရင်တော့လေးပေါ့ဟုတ်လေနော်ပုဒ်လေးဘုံဝိဘေဝိဘေလေးပြီးတော့6ဟိုဘက်စိတ်လာလိုက်မယ်အောက်ဘုံ3ဆိုတော့ကျွန်တော်ကဖို3ခုယူရမှာဟုတ်ဒါပေမဲ့3မှာစလုံးသွားထည့်လို့မရဘူးနော်ဒါကြောင့်မို့သူဆံရပို့တဲ့ဆံရဆံရပို့ဒီပါများမလားဘူးပို့ဖို့နည်းလာတာဒီတော့ပို့နေအောင်မှာ
အဲကြောင့်မြန်မာတဲ့ပုံပုံရဲ့စိတ်ကပထမမှာမရှုပ်ဘူးဆိုတာတိတ်မှန်တာပဲတိတ်မှန်တာပဲနေပါတဲ့ပုံပုံစိတ်ကရှုပ်တာရှုပ်မှာပေါ့အကောင်းနဲ့ရှုပ်တာမှမကောင်းတာနဲ့ရှုပ်တာအခုကြည့်ကိုရှင်းလိုက်တာမကောင်းတာနဲ့ရှင်းတယ်အကောင်းနဲ့ရှင်းတယ်သူမှတိတ်ရှင်းတာပဲဩနော်ဖြစ်တင်တာပေါ့နော်5 6 7 23ထဲတာပဲနော်အိမ်မကြီးရတော့တပြေးပြေးနဲ့ရောလာနော်နောက်ဆုံးရန်တာပဲကျန်တော့တာနောက်ဆုံးရန်တာမကြီးပဲနဲ့မှန့်ကြည့်လိုက်တဲ့အကုသို့ရှိမှာမို့နှင်းမရောဝိဇ္ဇာရှိမယ်3မာကုသို့နေရာမှာမာကရိယာဖြစ်လာလိမ့်မယ်4ရူပလုံးဝရှိမှာမို့5အရူပကုသို့နေရာမှာကရိယာဖြစ်လာလိမ့်မယ်ဘုရားတော့ပြောနေရှိဆံရဖို့နေရာမှာအရတဘူတပါထဲရုံပေါ့တိတ်မမြဘူးလေ23ပါးထဲမှာ5ပါးနှုတ်နိုင်အောင်ပဲဒီမှန်ဒီနံပါတ်1တဲ့5ပါးနှုတ်ချနိုင်ရင်ဖြေရပတ်ပြီးသားဟုတ်ပြီကြည့်အောင်ဒီလိုဖြေထွက်တယ်လို့လို့မရဘူးလေဟုတ်ပြီနော်အာရူပယန္တာအာရူပယန္တာယန္တာဖြစ်တဲ့အတွက်တေအာဟုတောမရှိပါနေအာရူပပြမဖြစ်တဲ့တွင်မနောရဝိဇ္ဇန္တာကျန်နေမနောဒွါရဝိဇ္ဇန္တာကျန်နေဒါအကြောင်းပြတစ်ခါလေးသိပြီသားပေါ့နော်သုံးကျန်တာဖြစ်တဲ့တွင်စိတ်ကောင်းရှိတာဟိုးပြမေတ္တာပွားတတ်တဲ့မေတ္တာပို့တတ်တဲ့ကရုဏာထားမယ်မုဒိတာပွားမယ်ဥပေက္ခာထားမယ်ပေါ့လေရှင်မြတ်ရဲ့သူတို့မှလေမျက်စိနားနှာခေါင်းရှာဖို့မရှိဘဲနဲ့ဘလို့လို့ကရုဏာမေတ္တာထားတာတော့ကိုယ်မှာမျက်စိနားနှာခေါင်းရှာဖို့ရှိမယ်မျက်စိမိတ်ထားရင်မေတ္တာမပွားဘူးလားကိုယ်ပြန်မေးကြည့်မျက်စိမိတ်ထားတာမှန်တယ်မျက်စိမိတ်လို့မေတ္တာမပွားဘူးလားခေတ်လေမျက်စိမိတ်ပို့တာမို့မျက်စိဖွင့်ယူချင်ပြန်ပြန်တွေ့တွေ့မှာပေါ့မေတ္တာပွားတာပဲဗျာမျက်စိဖွင့်ဆက်ဖွင့်ဆက်ရမှာမလို့ပဲနဲ့မျက်စိမရှိလဲမေတ္တာပွားလို့ရတာပဲမျက်စိမှမေတ္တာပွားမှာဆိုမျက်စိကနဲ့ပို့မေတ္တာထားတာထားကိုထားရမှာမဟုတ်ဘူးအဲ့မျက်စိနားနဲ့ကောင်းရှာကိုဘလို့ဘူးတို့ကနော်အဲ့ကြောင့်ကျန်တာဆိုတော့ဗျာမာဟုဒုနိယမှာမဟာကရိယာဖြစ်လာတာပေါ့ရှစ်လေးသူဒီအရူပဖြစ်တဲ့အတွက်ရူပစေလုံးဝမရအကြောင်းပြကိုပုံသိသိအောင်လုပ်တာဘရောမှာမဟုတ်ဗျဘရောမှာစိတ်ချတံမျိုးသင်နိုင်အောင်လည်းကြိုးစားရတယ်ဗျ။ဒါဥစဉ်တို့တပြည့်နဲ့တော့မသိတာ။ဥစဉ်တို့အဲ့လိုမဟုတ်ဘူးကြက်ခဲရတာဗျ။အသိကျက်ပဲ။နားလည်းလုံးမဟုတ်ဘူး။နားလည်းစရလည်းမလိုဘူးလေ။သူပြောတယ်ရှင်းရှင်းလေးရယ်။စောင်းဝဖြစ်တယ်ဆိုနားလည်းမလိုဘူး။စာရဖို့လိုပါ။အဲ့ကိုယ်လည်းလိုကြက်ခဲရတာပဲ။ဒါမှနောက်ကျအဲ့လိုမဟုတ်တော့ဘူး။ကြက်တာတော့မရောက်လည်းရလို့ရတာပေါ့နော်။ဒါမှကြာရှည်မခံဘူးဗျ။စိတ်ရှိစေဖို့ကဒီလိုတန်းစီပြီးသိပြီးတော့အကြောင်းပြသိရင်ပရောမမမေပြီးတော့နံပါတ်5နံပါတ်5အရူပလေတော်သူသူကတော့ရမှာပေါ့အာရူပဘာရဘာမရဆိုတော့သူတို့ချင်းကြည့်ရမယ်ဝိဘေကတော့ရမှာပဲသူကအရူပပုံစံဖြစ်တဲ့ဝိဘေကတော့ရမှာပဲကုသိုလ်ရမလားကရိယာရမလားဆိုတာကိုတော့ပုံပေါ်ကြည့်လိုက်ယန္တာဖြစ်တဲ့အတွက်ကုသိုလ်မရနိုင်တော့ဘူးကရိယာပဲရမယ်ဒါဆိုဘက်ဆိုင်ဒီမှာပေါ့အရူပဝိဘေဒီပြီးတော့အာရုပကရိယာဒီဗာကျန်တဲ့ဆိုရင်နံပါတ်6လောကုတ္တရာကျန်တဲ့သူကလောကုတ္တရာထက်ကိုထက်ရတယ်6ဆိုတာကိုယ်ပိုင်ကိုယ်ဉာဏ်ဆိုတော့အတ္တဖို့တပတ်ထက်လိုက်အရာအတ္တဖို့တပတ်တော့ကျန်မှာမို့လို့လေဗျ18ပါပဲကျန်မှာပေါ့ခုနက23ပါဗျာဒီမဲ့တိတိကျကျ5ပါးကိုနှုတ်လိုက်တော့18ပါးပဲကျန်တော့ရမယ်နော်အဲ့ဆို32ပုံမှာပုဂ္ဂိုလ်ကုံသွားပြီအောက်ကစကြည့်ငရဲ39ခွန်ဘာလဲအခုတို့32ပါးရမယ်
အားစက်က19ပါးရမယ်မာကုတ္တို့10ပါးရမယ်ဒါပဲပြီးသွားပြီဟောပေါ်တဲ့တရိစံတူတူပဲပိတ္တာတူတူပဲအတုရကေတူတူပဲဟုတ်ပြီနော်အပေါ်တဲ့လည်းကမှပါပြီလူလူမှာကြတော့သုကတိဒွိတိအရိယဆိုဖြစ်လာတယ်ဒါဆိုလူကဘာဘာနဲ့ပေါင်းလို့ရဆိုရင်နတ်နဲ့ပေါင်းလို့ရတယ်အဲဆိုတော့သုကတိနဲ့ဒွိကိုပေါင်းလို့ရတယ်သူရိယာဟိနဲ့ဒီပုဂ္ဂိုလ်ပေါ့နော်အခုတော့12ပါအတူတူပါချင်းအိုက်စိတ်19ပါမာကုတော့10ပါပြီးတော့မာဝိဘက်က10ပါရှိတဲ့ထက်မှာညာနောပြုတ်4ပါအောက်ကိုဆင်း၄ကိုသွားမလားသွားလို့မရဘူးဇံမမရတာဇံလို့ပြောရင်၄နံကကိုကြည့်မက်ကိုပြောရင်6ကိုကြည့်ကံဆိုတော့တင်းနေတော့မကြည့်ဟုတ်ပြီနော်ဒါဆိုရင်သူကတိနဲ့တွေ့ပြီးသွားပြီဟောတိဟိတ်ကျန်တယ်ဗျာတိဟိတ်ကျန်တော့အခုတော့12ပါပြီးတော့ဟာသူဘတ်ချင်းအိုက်စက်က19ပါမာကုတော့10ပါမာယူဘက်က10ပါရှေ့ကိုဆက်မဆက်နဲ့ဒီတိုက်ရလိုက်ဒါဆိုရင်ဇံမရဒါဆိုဇံရလို့ပြောရင်၄နဲ့၅ကိုသွား၄နဲ့၅သွားတဲ့အခါမှာသူဒီပုရုษံဖြစ်တဲ့အတွက်ကိုယ်သူပဲယူကိုမေကိုကုသူဥပါထက်လာတာကာမပြီးသွားပြီ။အဲဆိုအရိယာကြတော့ရော။ဟောအရိယာဆိုရတာပေါ့။အရိယာမှာအစင်တတ်မတူဘူး။ပုရုဟောသောတာပန်တက္ကရာကနာဂံယန္တာ။တက္ကရာကဖြုတ်လိုက်။တက္ကရာပယ်တဲ့အဟုတ္တမရှိတဲ့အတွက်ပုရုဇဉ်နဲ့ကြည့်ပုရုဇဉ်သည်ဒေတိကရာတံပြုတ်နဲ့ဝိသကတာပယ်တဲ့ငါးပါးပယ်တယ်။အနာဂံသည်သောတာပယ်တယ်။အော်သူတို့ရဲ့အချင်းနဲ့ကြည့်ပြီးတော့ပယ်လိုက်အောင်ပဲ။ယန္တာဆိုရင်ပါလေအဟုတ္တအကုလုံးအလုံးပယ်။ပြီးတော့ကုသိုလ်ဉာဏ်မှာကြိယာအစာထိုးသူတို့မှလည်းဇံရရှိတယ်ဇံမြရရှိတယ်ဇံရဆိုရင်မေဂုကုသို့ထက်မယ်မေဂုကိရိယာထက်မယ်မေဂုကုသို့ဆိုတာသောတာပန်တဂရကံအနာဂံကိုကြည့်ရတာမေဂုကိရိယာဆိုတာယန္တာကြည့်ရတာခြိုက်တဲ့ပုံစံနဲ့သွားအရိယာပြောရင်နံပါတ်6ထက်ကတဘာပောက်တော့ယူဖို့မမေ့နဲ့သောတာပန်ပုံစံသောတာပတိပို့ထည့်ရမယ်တဂရကံဆိုရင်တဂရမိပို့ထည့်ရမယ်အနာဂံအနာဂံမိပို့ထည့်ရမယ်ယန္တာအရတ္တပို့ထည့်ရမယ်အဲယန္တာဆိုတော့တတိတာထားပြီးတော့ကုသိုလ်ဉာဏ်မှာကရိယာကိုမြင်တဲ့အစထုတ်ပေးပါပြီးတော့အဟိစိတ်ဆိုရင်တော့ယန္တာဟာအတုဘံတူလာလိမ့်မယ်။တာကာမနဲ့ဆိုင်တာ။ဟောရူပောင်းတက်တဲ့အခါမှာဘုံရချင်းနေကိုကြည်ရတယ်။ရူပောင်းဘုံလို့ပြောတဲ့အခါမှာသူကကာမစိတ်ကကင်းပြီသား။ဗျာပါဒကင်းပြီသား။ကြာသွားပြီ။ဘုံနဲ့ရှင်ရလည်းမဖြစ်တာလဲ။ချစ်သွားတာလား။ကြားတော့လားကြားသေးရလားကြားတော့ကြားတော့တယ်ဒေါသပေပိတဖြစ်ရမယ်ပြီးတော့ကာမရာဂကိဉ္စဖြစ်တဲ့လူကကာဏဇေဝကာယပေပိတဖြစ်ရမယ်ဒါတော့ပုံပြီပေါ့နော်ဟောအရုပသွားတဲ့အခါမှာဆိုတော့နံပါတ်1ထက်ကဒေါသပေပိတဖြစ်ရမယ်နံပါတ်2ထက်ကဆိုရင်တော့သိကြပါလေဟောမရှိတော့ဘူးပေါ့သူကတော့ရုံမရှိတဲ့အတွက်မတော်တာဝန်ဆံတိတန်တစ်ခုတည်းဖြစ်မှာပေါ့နော်ကျန်တော့ကြည့်ကြိုက်လို့ပေါ့ဗျာကျောင်းမှာမမြင်တော့ဘူး။ဒါဆိုကင်မရာဖြစ်သွားပုံညာကင်မရာချိတ်ပြီးချိတ်ထားတာဘာဖြစ်သွားလဲမသိဘူး။ဥစဉ်အင်တာနက်ကြားနဲ့ထင်တာ။ကင်မရာဖြစ်တယ်လို့ဒူဘာရဲ့ပြီးသွားမှလို့ကျွန်တော်ပြန်ပြီးစူးစမ်းကြည့်တာပေါ့နော်။ဒါဆိုစလို့အခုဝီတီပိုင်းမှာပေါ့နော်ပုံကိုစိတ်ရ။ပုံကို12ယောက်ရဲ့တန်တန်မှာဖြစ်နိုင်တဲ့စိတ်ကိုစလို့ကောင်းကောင်းလေ့လာလို့သိသွားပြီးစူးစမ်းပြီးလေ့လာထားပါ။ကိုယ်ကိုယ်လည်းချာရေးကြည့်ပါဒီတိုင်းတော့မနေပါနဲ့အဲ့လိုဒီတိုင်းလည်းဘာကျိုးထုလဲဆိုရင်ဩစိတ်ကောင်းရှိတဲ့ပုံကိုကြတော့ကိုကပို့ပြီးတော့ကြည်ညိုတက်လာတယ်စိတ်ကောင်းမရှိတဲ့ပုံကိုတွေဆိုရင်တော့ကိုကနားလည်းပေးတက်လာတယ်ဘလောက်ပဲစိတ်ကောင်းမရှိတဲ့ပုံကိုပြောပြောပြဘလောက်ပဲအပေပုံသားဖြစ်ဖြစ်သူတို့မှာမှကိုယ်တို့ရှိတယ်ဆိုတော့ပေါ်သိထားတာဖြစ်တဲ့အတွက်အထင်သေးလို့မရတာတော့အမှန်ပဲကိုကိုဘလောက်ပဲမြင်မှတဲ့ဘဝရထားတယ်ပြောပြောအခုလိုရှိတယ်လည်းနှိပ်ပါသွားမယ်ဆိုတာတော့မေထာလို့မရဘူးပေါ့နော်ဒါအခုလို့ဝီတိပိုင်းမှာရှိတယ်ပုံကိုစရာကိုလေ့လာတဲ့အတွက်ရလာတဲ့အကျိုးကျေးဇူးပေါ့နော်ဒါလေးကိုလက်တွေ့အသုံးချပြီးတော့ဘဝဖြတ်သန်းဖို့လိုကိုလိုအပ်ပါတယ်ကိုကနေပြီးတော့အရိယာကိုချင်းယူတယ်ဆိုတဲ့နေရာမှာဘာကြောင့်ချင်းယူတယ်လဲဆိုတာကိုကိုကအဖြေထုတ်လို့ကြာသွားပြီဒီတိုင်းပဲ
လူမိုက်တွေကိုနားလဲတယ်မကောင်းတဲ့ပုံကိုကိုကနားလဲတယ်ဆိုတော့ဘာကြောင့်နားလဲတယ်ဆိုတာကိုကသိလို့ကြားသွားပြီ။ဟုတ်ပြီကိုအထက်နဲ့အောက်ကြားထဲမှာရှိတာမှန်ပေမဲ့အထက်မှာရှိတာမဟုတ်လို့မာနလည်းကြီးစရာမလိုသလိုအောက်မှာရှိတဲ့တွေ့တော့ကလည်းဝေးစရာမလိုပါဘူး။စူးစမ်းရင်အပေါ်ရောက်နိုင်တယ်ဆိုတာကိုပေါ်တည်ထားတဲ့အခါမှာစူးစမ်းပြီးတော့ရှေ့ကိုဆက်လျှောက်ဖို့ပဲလိုလာတာပေါ့နော်။ဒါကြောင့်တရားချေခဲ့လို့စမြားနေတယ်။မိမိတို့ဘဝရှင်သန်စဉ်ကာလမှာဘုရားဟောကြားမြင့်တရားများကိုကျင့်ကြံကြုတ်ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြင့်တရားကိုပိုင်ခြားခြင်းနဲ့သိမြင်ကတရားစရှိတဲ့အရိယာသတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Dadena Siren Teite Du Buddha Dadena Siren Teite Du Buddha Dadena Siren Teite Du ဒီနေ့ဒီနေ့မှာအားကိုချမ်းသာစိတ်ချမ်းသာကြပါ